ကျေးဇူးတော်ရှင်အေကမဟာပန္တိတမောဂုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံကြည်ဘော့တွင်20ရက်3လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောခန္ဓာ5ပါးကိုမြောက်ဖြစ်ဥပမာပြ၍ဟောကြားပုံတရားတော်ယုံနာ2ပါးနဲ့ခန္ဓာ5ဖြန့်လိုက်ရင်ခန္ဓာ5ပါးကျင်းလိုက်ရင်ယုံနာ2ပါးဖြန့်လိုက်ရင်ခန္ဓာ5ပါးပဲရှိအဲ့တော့အတီးပြရမှာကအရှိကိုဒီပြကြသူများမှဲ့ထားတဲ့နံပါတ်ကိုအတီးမပြပါနဲ့လို့သတိပေးလိုက်နော်မှန်ပါဗျာသူများမှဲ့ထားတဲ့နံပါတ်ကတော့ပြန်မျိုးမျိုးပဲနံပါတ်တွေမှဲ့ကြမှာပေါ့ဗျာမဲ့ပဲမှန်ညာတော့လဲနံပါတ်အလိုက်ကခန္ဓာရှိနဲ့ kait ပါရဲ့လားလို့မေးတဲ့အခါကျတော့နံပါတ်အလိုက်ကတော့ပြန်ချက်လို့ခင်လို့နမိတ်တွေယူပြီးမျိုးမျိုးမှဲ့ကြညာတော့လဲတဲ့ခန္ဓာကတော့လိုက်မယ်မဟုတ်ပါဘူးဓမ္မရရကုသကံမိကုမိကုမြတ်ဆိုလို့ရှိရင်ဖြံမြွမြဖုံမှုစိန်နေရွှေရမြရတက်ပြီးမှဲ့ကြမှဲ့ကြမှာပေါ့ဗျာခန္ဓာကလိုက်ကြလားလိုက်ပါဗျာဒါဖြင့်အရှိကမပြန်ဘူးဆိုတဲ့အသေးပဲရှင်းသွားတယ်ရှင်းပါဗျာအရှိကပြန်သေးရဲ့မပြန်ပါဘူးဗျာမပြန်တော့ဘူးတဲ့ဓမ္မတို့ကသတိထားเสียကဒီခန္ဓာ5ပါးပဲရှိတော့ဒီခန္ဓာ5ပါးသည်ဒဂရမတွေအာဒုက္ခပဲလေသမ ्या ခန္ဓာကဆိုတာကမှတ်ထားလိုက်တာပေါ့နာမည်ကပဲတာမဟုတ်ဘူးအရှိကပဲတာနာမည်ကပဲသလားအရှိကပဲသလားယူပခန္ဓာကလည်းခဏခဏဖောက်ပြန်ပြဝေဒနာခန္ဓာကလည်းဝမ်းမြောက်အောင်လုပ်ပြလိုက်တစ်ခါတလေသတ္တဝါတွေသတ်ပြလိုက်ဒုက္ခဝေဒနာလည်းသတ်ပြတဲ့အခါပြသေးတာသင်္ညခန္ဓာတခါတည်းကြတော့သူမှတ်တဲ့အခါဝမ်းမြောက်လိုက်တခါတည်းသူမှတ်လွဲလို့ဆဲတော့မှားပြီးများသိလိုက်တဲ့အခါမျိုးပါသေးသင်္ညာလည်းသတ်တာပဲနော်ဘတ်တော်ညာတံမပြတ်နှိမ့်ဆက်နေတာကခန္ဓာ5ပါးလို့ဘုန်းကြီးတို့ဓမ္မတွေမှတ်ထားပါနော်အဲ့ဒီခန္ဓာ5ပါးဟာသူ့ပင်ကိုယ်သဘောကဖြင့်ဖြတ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 ်နဲ့ခဏခဏဖောက်ပြန်ပြည့်စည်နေတာခန္ဓာ၅ပါးပင်ကိုယ်သဘောကဘာပါလိမ့်ခန္ဓာ၅ပါးဘောက်တာပြည့်စုံပါဗျာအဲ့ဒါတရားဓမ္မတွေကသူ့ပင်ကိုယ်သဘောသိအောင်စုဆိုင်ပြီးကညာလင်းနဲ့စောင့်ကြည့်နေရမယ်တဲ့ဝိပဿနာဆိုတာခန္ဓာကဘာပြောတယ်ဆိုတာစောင့်ကြည့်ရတာဝိပဿနာလို့မှတ်လိုက်စမ်းမှန်ပါဗျာခန္ဓာကပြောတာစောင့်ကြည့်ရတာဝိပဿနာခန္ဓာကပြောတာကိုစောင့်ကြည့်ရတာဝိပဿနာဩဝိပဿနာဆိုတာဘုန်းကြီးတွေကဓမ္မတွေအလွန်ခဲယဉ်တယ်လို့အောက်မေ့ပြီးဒီကလာနေကြညားတယ်ဆရာမပြနီးမရလို့သာလျင်ဥက္ကမောရဲ့ရှုပ်ပွေနေတာမှန်ပါပါသေသေးချာချာရှင်သာရိပုတ္တရာကဟောတာကတော့ဝိပဿနာကွာတဲ့အရှိခန္ဓာကြီးကပြောတာမင်းတို့ကစောင့်ပြီးကြည့်နေဖို့ပါပဲမှန်ပါပါဝိပဿနာဆိုတာအရှိခန္ဓာကြီးကပြောတာစောင့်ကြည့်ကြပါဒကာဓမ္မတို့ခန္ဓာငါးပါးရှိတရားကြီးကအမျိုးမျိုးသောဖောက်ပြန်မှုအမျိုးမျိုးသောပျက်စီးမှုတွေကိုပြတာကိုဒီကညာနဲ့စောင့်ကြည့်နေပြီဆိုမှပြန်ဒါဝိပဿနာဖြစ်တော်တာပဲလို့ဥပါရဏောခမောင်းတို့မှတ်ဖို့ပေါ့မှန်ပါဗျာဟောဒါဖြင့်အားလုံးကဓမ္မတွေဝိပဿနာဆိုတာရှုရမယ်လို့လားစောင့်ရှုစောင့်ပြီးကြည့်ရမယ်လို့လားဆိုတာသတိထားပါမှန်ပါဗျာစောင့်ပြီးကြည့်ရမယ်လို့နော်ဒဂရမရဥပဒနာဆိုတာဘာပါလဲ။စောင့်ပြီးကြည့်ရမယ်လို့စောင့်ပြီးကြည့်နေတော့သူယူပခန္ဓာကလည်းယုတ်တိတိယူပန်းဆိုတော့လည်းသူကဖောက်ပြန်တာ။ခန္ဓာ၅ပါးကလည်းတို့ကျန်တဲ့ခန္ဓာတွေကလည်းဘာလို့ပန်နေမလို့ဆိုသူတို့လည်းအကုန်ပဲအလုဇနာပလုဇနာထင်တာလောကောလို့ဆိုသောကြောင့်ခဏခဏပြက်လိုက်ပြက်လိုက်သူတို့နေတာပဲ။အဲ့တော့ဒါကိုဘုန်းကြီးတို့ဓမ္မတွေကစောင့်ပြီးဒီကလာထိုင်ဖျားရှိမထိုင်ထိုင်ကိုယ်ရရဲမဘထိုင်ထိုင်မတိုင်းချင်းပဲလည်းပဲနေနေနေချင်းသလုံးနေပါဘုရားသခင်ကိုရမကြီးကဥပဒနာရှုတာဘယ်လိုနေရမယ်လို့မဆိုပါဘူးဘယ်နဲ့ကြောင့်ဘယ်လိုနေရမယ်လို့မဆိုဘူးလို့ဆိုရတယ်ဆိုတော့ဥက္ကမောင်တို့ကသတိထားမိပါလိမ့်မယ်နော်တရားနောဟာတရားနောမိတိပဇာနာတိဆိုတော့ဟိုအိတ်တာလဲအိတ်ရဲ့ရှုกว่าလို့ပြောမှန်ပါပါကိစ္စံတော်ဟာကိစ္စမိတိပဇာနေဥသွားတာလဲသွားရင်ရှုရတာပဲမပြောဘူးလားပြောပါဗျာဒါကြောင့်ဘုန်းကြီးတို့ဓမ္မတွေကဥပဒနာဆိုတာက
အဘောဘောကင်တော့ထိုင်ကြတာပေါ့ဗျာမှန်ပါဗျာနောက်ဘောဝလာတဲ့ခါကျတော့ဖြင့်အားလုံးဥဝါတို့ဘာမှမလိုတော့ဘူးတွေ့တဲ့ချိန်ကသူကပြောတဲ့ချိန်ဥပဒနာချိန်ကြီးမှလိုက်မှန်ပါဗျာရှင်းမလားရှင်းပါဗျာခန္ဓာကပြောတဲ့ချိန်ကဥပဒနာချိန်ပါဗျာခန္ဓာဆိုတာကလည်းဓမ္မတို့ဘယ်ချိန်မပြောဘူးလို့ဘယ်တော့မှမယူနဲ့အမြဲတမ်းဖောက်ပြန်ပြည့်စည်တတ်တဲ့ခန္ဓာကြီးဖြစ်နေတော့သွားလည်းဖောက်ပြန်ထိုင်လည်းဖောက်ပြန်အိတ်လည်းဖောက်ပြန်တောင်းနေလဲဖောက်ပြန်တာပဲသမင်းစားနေလဲဖောက်ပြန်တာပဲဆဲလေးတောင်းနေလဲဖောက်ပြန်ပြစီနေတာပဲကျိုးတာပဲ့တာလဲဟောတာဖြင့်ဥပဒေတို့အဲသေသေးချာချာစဉ်းစားကြည့်တော့မှဩနိဗ္ဗာန်ဒီခန္ဓာကပြောတဲ့အချိန်ကြည့်ကြည့်တဲ့အချိန်မှာညံတက်ရောက်ပြီးတဲ့ကာလဒီကန္တာမလို့ခြင်းလို့ဆုံးတဲ့အချိန်မှာဖြင့်အရင်ဆုံးတဲ့အရင်နိဗ္ဗာန်ရတာပဲဒါဖြင့်ဒကာရမတို့ဥပဒနာဆိုတာဘယ်အိဗယ်ပါလိမ့်မလို့ဆိုတော့ယနေ့ရှင်းမလားရှင်းပါဘူးဗျာစောင့်ကြည့်ရမယ်အိဗယ်မျိုးသဘောပါကြဥပဒနာဆိုတာဘယ်လိုလုပ်ကြရအောင်စောင့်ကြည့်ရမယ်အဲ့နေလဲစောင့်ကြည့်နေရပ်ပြီးဒီကလည်းလဲစောင့်ကြည့်ရင်ကြည့်လိုက်သွားရင်လဲစောင့်ပြီးကြည့်ပါ तू ဘာလုပ်နေလဲ तू ဘယ်လိုဖောက်ပြန်နေတယ်ဆိုတာဥက္ကမောင်ကြည့်ပေးပါနော်မှန်ပါပါချိုးကားဆိုကြည့်ပေးတော့လောကီဥမာပြောကြပါသောဆိုလို့ရှင်မြောက်ဟာအငြိမ်မနေဘူးဆိုတာဒကာဓမ္မတွေလူတိုင်းသိမြောက်ဟာပါတယ်ဗျာအငြိမ်မနေတာကိုဘေးကမြောက်ရှင်လောက်တဲ့ပုဂ္ဂိုလ်ကမြောက်ရှင်လောက်တဲ့ပုဂ္ဂိုလ်ကကြည်နေလေရှင်ဖြင့်တောကြကြနဲ့ခုံပြန်ပြီးတောကြဆော့ပြန်ပြီးတောကြသစ်ပင်တက်ပြန်ပြီးတောကြယွန်းပြန်ထိုးချပြန်ပြီးဥက္ကမအမျိုးမျိုးတော့မြင်ရပါဘူးမြောက်တဘောကသူအငြိမ်နေတဲ့ဘောပါပါတယ်မပါတော့မြောက်ရှင်လောက်တဲ့ပုဂ္ဂိုလ်ကစောင့်ကြည့်နေလေရှင်မြောက်ကြီးသောဘုံတွေမြောက်ဤဖောက်ပြန်ဘုံတွေမြောက်ဤအငြိမ်မနေဘုံတွေမြင်ရပဲဘူးမြင်ရပါဘူးဒီမှာလဲခန္ဓာကိုယ်ကမြောက်ဥပမာထားပြီးယောဂီပုဂ္ဂိုလ်ကမြောက်ရှင်ဥပမာနဲ့အလားတူစွာကြည့်ပေးပြီးဆုံးမဖြင့်ခန္ဓာဤသဘောလောလောကြီးပေါ်လာလိမ့်မယ်ဆိုတာသိသိချာချာမှတ်ပါမှန်ပါပါရှင်းမလားရှင်းပါအဲ့ဒီကဲတော့ခန္ဓာဤသဘောလောလောကြီးပေါ်လာပြီးဆုံးမဖြင့်အော်ဖောက်ပြန်ပြီအော်ပြည့်စည်နေပြီအော်အစားထိုးလာပြန်ပြီအောပြည့်စည်သွားပြန်ပြီ။အောစားထိုးလာပြန်ပြီဆိုတော့သူ့မှာဒီနှစ်ခုပဲရှိတယ်ဥက္ကမောင်ကြီး။မှန်ပါဘူး။အရင်ဖြစ်တာကပြည့်စည်တယ်။နောက်စားထိုးလာတာကပေါ်လာပြန်တယ်။ပေါ်လာတာကပြည့်စည်ပြန်တယ်။နောက်စားထိုးလာပြန်တယ်။ဒါပဲရှိတယ်။ဒကာဓမ္မတွေသဘောပါ။မှန်ပါဘူး။ပြည့်စည်တာရဲ့အစားထိုးတာရဲ့ဒီနှစ်ခုပဲရှိတယ်။ရုပ်ပြည့်ရင်ရုပ်စားထိုး။ဝေဒနာပြည့်ရင်ဝေဒနာ။သင်ညာပြည့်ရင်သင်ညာ။စေတနာပြည့်ရင်စေတနာ။စိတ်ပြတ်သွားရင်ဥက္ကမောင်တို့ဟာပြက်တာရယ်အစားထိုးတာရယ်ဒီကိုယ်လုံးမှာဖောက်ပြန်ပြည့်စည်ဆိုတာဒီနှစ်ခုပြောမှန်ပါဗျာဒါလူရင်းလေးမှတ်လိုက်စမ်းပါဒကာဓမ္မတို့ပြက်တာရယ်အစားထိုးတာရယ်ဒါပဲရှိတယ်မှန်ပါဗျာခန္ဓာကိုယ်မှာဘယ်လိုများရှိပါလိမ့်ပြက်တာရယ်အစားထိုးတာအင်းပြက်တာနေစားအစားထိုးတာသင်္ခါရတို့သာမှတ်လိုက်ပြက်တာကမိပါဘူးအစားထိုးတာကမိပါဘူးဩဒီနှစ်ခုပဲရှိတဲ့ဥစ္စာဒါခန္ဓာကပြောနေတာဥက္ကမောင်ရသူများကပြောတာမှမဟုတ်ဖဲသူကဘယ်လိုပြောတော့ဆိုတော့အနေစာတစ်ချက်သင်္ခါရတစ်ချက်အနေစာတစ်ချက်သင်္ခါရတစ်ချက်အနေစာတစ်ချက်သင်္ခါရတစ်ချက်သူကဒါပဲပြောနေမှန်ပါဗျာဒါပဲပြောနေတော့ကိုဘုန်းကြီးတရားဓမ္မတွေကစောင့်ကြည့်နေတဲ့ပုဂ္ဂိုလ်မြောက်စောင့်ကြည့်နေတော့မြောက်ဤဖြစ်စဉ်အလုံးစုံကိုမြင်ရတယ်လို့ခန္ဓာဤဖြစ်စဉ်အလုံးစုံကိုမြင်ရမှန်ပါဗျာခန္ဓာဤဖြစ်စဉ်အလုံးစုံကိုမြင်ရတော့ဟိုးဒကာဓမ္မတို့သိတဲ့တိုင်ခန္ဓာကသူဖြစ်စဉ်ကအနိစ္စနဲ့သင်္ခါရလှည့်သူဖြစ်စဉ်ကဗာတဲ့မြင်ပါဘူးမှန်ပါဗျာအနိစ္စဆိုတာပြည့်စည်သွားသင်္ခါရဆိုတာသူပြည့်တဲ့နေရာအစာထိုးအစာထိုးတာသင်္ခါရပြည့်စည်သွားတာအနိစ္စဒါဖြင့်အနိစ္စဝတ္တသင်္ခါရဆိုတာကြိုက်သွားကမ္မကိုက်ပလားပြည့်သွားတာကဘာခေါ်ကြမလဲမိမာပါဗျာအစောင့်ကြည့်နော်အစားထိုးတာဘယ်နဲ့ခေါ်ကြမလဲမိမာပါဗျာဒါဖြင့်အနိစ္စဝတ္တသင်္ခါရလို့ဆိုတော့ဩသင်္ခါရနဲ့အနိစ္စသာရှိပါလားဘယ်မှလုံးယောက်ျားမင်းမပုဂ္ဂိုလ်တ attva ဆိုတာမပါဘူးဆိုတဲ့အဓိပ္ပာယ်ကဒီလိုစောင့်ကြည့်တဲ့ပုဂ္ဂိုလ်မှာတက္ကရာရိရှိအထူးတောင်ဖြုတ်เสียမလိုတော့မှန်ပါဗျာလိုသေးလားလိုပါဘူးအဲ့ဒီမှာဗုဒ္ဓံပိဋကရဖိရဓမ္မတွေသွားတော့ကြောင့်ဩဥပဒနာဆိုတာဘယ်လိုများလောက်ရမှာပါလိမ့်မလို့တိတိဖြင့်ဆရာကောင်းသမားကောင်းလည်းမတွေ့သေးတော့ဥပဒနာတဘောဘယ်လိုများရ
ချူကြမှတ်ပြီးတဲ့ကာလဘယ်လိုများမှနိဗ္ဗာန်ရောက်ပါမလဲလို့ဆိုတော့ကိုယ်ရဟမတို့ခန္ဓာ၅ပါးမြောက်ဥပမာထားပါယောဂီပုဂ္ဂိုလ်ညာကမြောက်ရှင်ဥပမာထားပြီးမြောက်ပဲလို့ဖြစ်နေတယ်ဆိုတာသိလို့ရှိရင်ပြီးတာပါပဲမှန်ပါဗျာသဘောပါကြအဲ့ဒါဝိပဿနာအလုပ်ပါပဲဆိုတဲ့ဥစ္စာဂိုင်းမြောက်ကဘယ်လိုများပြရုံဆိုတော့ပြက်ပြလိုက်အစာထူးပြလိုက်ပြက်ပြလိုက်သာမန်ပြက်တာကဘာခေါ်ကြမေတ္တာအစာထိုးတာကမေတ္တာဒီလိုရင်ရုပ်ပြက်ရုပ်အစာထိုးဗျာနံပြက်ရင်နံပြက်ဗျာဒါဖြင့်ဥက္ကမောင်ရပြက်တာကအိဆာအစာထိုးတာကသင်္ခါရမှန်ပါပါတပည့်ကြဒါဖြင့်အိဆာနဲ့သင်္ခါရပဲရှိတယ်ဒကာဓမ္မတို့ခန္ဓာမှာပါရှိပါအိဆာဗျာအဲအိဆာကဆိုတာလဲငါငေါ့ဥစ္စာမဟုတ်ပါဘူးမှန်ပါပါသင်္ကာရအစာထိုးတယ်ငါငါဥစ္စာမဟုတ်ပါဘူးမနေ့ကပြောတယ်အကြောင်းလေးပါးတွေကအစာထိုးအာယုံ द्वार တွေကအစာထိုးမှန်ပါပါရှင်းကြရှင်းပါပါဒါကြောင့်ဃာရမတို့ဥပဒနာဖြင့်အလွယ်နည်းနဲ့ရှင်သာရိပုတ္တရာညံကျဲတဲ့ပုဂ္ဂိုလ်ကသေသေးချာချာဟောတော့ကြောင့်ကာယမိမံတမတထာဒါသူကိုယ်ရင်ရွတ်တယ်နော်ဤမံကာယဤခန္ဓာ၅ပါးရှိကိုတမတထာမင်းတို့စောင့်ပြီးသုံးသပ်ကြကွာဆောင်ပြီးသုံးသပ်ကြည့်ပါလို့ပြောပြန်တယ်နော်။အိမကာယမိမံသမသထပရိဇာနာထဘုနာဘုနာနဲ့ခဏခဏမင်းတို့အဖျံအဖမ်းမှန်လေးတော့ကြည့်ပြပါကွာ။ဘာကြောင့်ဟောရပါလိမ့်မလို့ဆိုတော့မဂ္ဂသစ္စာကဥပါရဉ္စဘာဝေတ္တပကိစ္စမို့သူဟောရှာတာ။မှန်ပါဗျာ။အိမံကာယဤခန္ဓာကိုယ်ခန္ဓာ၅ပါးယုံနံတရားကိုသမသထစောင့်ပြီးကြည့်စမ်းပါကွာ။ကမ္ဘာဘာလို့ကြည်ရစောင့်ကြည့်ရစောင့်ကြည့်ရမလားဒကာဓမ္မတွေသတိထားစမ်းပါခန္ဓာကိုယ်ကြီးဘယ်လိုလုပ်ကြည့်ရမလဲစောင့်ကြည့်ပါအဲစောင့်ကြည့်ပါတဲ့ပရိဇာနာထကုဏဘုံနာကုဏဘုံနာအဖန်တလဲလဲပရိဇာနာထစောင့်ကြည့်ပါကွာစောင့်ဆိုမခဏလေးစောင့်ပြီးတော်ပြီးလို့မလုပ်ပါနဲ့သဘောကျလားဖန်ဖန်လေးစောင့်ကြည့်ပေးစမ်းပါလို့ဥက္ကမရှင်သာရိပုတ္တရာကဟောတယ်နော်အဲ့ဒီလိုဟောလိုက်တဲ့အခါကျတော့ကာယေသဘာဝံဝိရိတ်တဝါနာခန္ဓာ၅ပါးရဲ့သဘောကြီးမင်းတို့သိလာပါလိမ့်မကွာမသိပဲဘူးဘယ်လိုသိလာမလဲဆိုတော့ပြက်တာရဲ့အစားထိုးတာဒါပဲရှိတယ်ကိုလို့သိလာလိမ့်မယ်ပြက်တာရဲ့အစားထိုးတာဒါပဲရှိတယ်လို့ကိုယ်သဘောခန္ဓာသဘောကဒါပဲရှိတယ်ဆိုတာခန္ဓာကပြောလာတာဘုရုကပြောပါလားခန္ဓာကပြောတော့ကိုခန္ဓာကဘယ်ခန္ဓာကပြောသရုံလို့မေးတဲ့အခါကျတော့ဟိုယူဘက်ခန္ဓာကလည်းပြောမှာပဲဝေဒနာခန္ဓာပြောပါဘူးဟိုမပြောတာတခုမှမပါဘူးသဘောကျလားခန္ဓာကလည်းပြောမှာဒီခန္ဓာဖြန့်လိုက်လို့အာရဏလောက်ကံအာရဏကပြောတယ်ဆိုရမှာမှန်ပါဘူးသဘောကျဒီခန္ဓာတွေကဓာလေးပါခွဲလိုက်လို့ရှင်ဓာလေးပါပြောတယ်ဆိုရမှာမှန်ပါဘူးအာဒီလိုလည်းမခွဲခြင်းမဟုတ်ဗျာအိဋ္ဌံနဲ့သင်္ခါရရှိတာနဲ့တပိတော်ပြန်ဝေဒနာလည်းမမှတ်ဘူးသင်ညာလည်းမမှတ်တော့ဘူးပြက်တာလေးရစားထိုးတာလေးဒါလေးရင်ကြည့်နေမယ်ဆိုလဲဥက္ကမောင်ပြပြန်တာမှန်ပါပါဗျာဒကာဓမ္မတွေကြည်ရှင်နတ်နတ်သဘောကြအောင်ပြောနေတယ်နော်ကာယေတဘာဝံဝိရိတ်တဝါနာကာယေခန္ဓာ၅ပါးဆိုတဲ့ကာယတရား၌ဝိရိတ်တဝါနာအဖမှန်ကြီးသိသည်ရှိတော်ဒုက္ခတဒုက္ခဤအန္တန်ဆုံးကိုကရိတ္တိမင်းတို့ရောက်ပါလိမ့်မယ်ဘဝနိဗ္ဗာန်ရောက်မယ်။ဟာဥက္ကမဉာဏ်ကျဲတဲ့ပုဂ္ဂိုလ်မှာနော်။ခန္ဓာသဘောတိနိဗ္ဗာန်ရောက်မယ်။တူတူပဲဟောလိုက်။ဒကာဓမ္မတွေဘယ်လိုများဟောပါလဲ။ခန္ဓာသဘောတိနိဗ္ဗာန်ရောက်မယ်။အော်ဘုန်းကြီးဒကာဓမ္မတွေကဘယ်လိုကြောင့်ဒုက္ခကသိငြိမ်းတဲ့နိဗ္ဗာန်ကြီးမရောက်ကြပါလိမ့်မလို့ဆိုတော့အိုးကိုယ်ခန္ဓာအကြောင်းကိုကိုယ်မသိကြလို့။ဘယ်နဲ့ကြောင့်မရောက်ကြပါလိမ့်။ဘာသိမလဲတဲ့ဘုန်းကြီးတို့ဒကာဓမ္မတွေကကိုယ်ခန္ဓာအကြောင်းကိုမသိဘူးတဲ့သိပြန်တော့လေတဲ့သမာဓိဋ္ဌိနဲ့ကမသိမိစ္ဆာဓိဋ္ဌိနဲ့သိနေပြန်မှန်ပါပါသမာဓိဋ္ဌိနဲ့ကသိပါဘူးမိစ္ဆာဓိဋ္ဌိနဲ့ကျတော့ငါ့ကောင်ငါ့အဖြစ်နေတော့သိနေပြန်တယ်ငါ့ကောင်ငါ့မဟုတ်ဘူးဆိုတဲ့အသိမျိုးကျတော့မသိပါဘူးဩဒါဖြင့်ဒကာဓမ္မတို့စောင့်လည်းမကြည့်အသိကလည်းလွဲပြန်မရှိတာသိပြီးဒီကလာနေပြန်တော့ဒါကြောင့်တန်ត្រာရှိတကူဆိုတဲ့ဥစ္စာဖြင့်ပေါ်လာပြန်တယ်မပေါ်လာဘူးလားပေါ်လာပါဗျာ။ညာကျသရိသနာထောင်ကြပါဒကာဓမ္မတို့တရားမများသေးပါဘူး။ဒီခန္ဓာဤကိုစောင့်ကြည့်လို့ရှိရင်ခန္ဓာကပြောပါလိမ့်မယ်။ပြောရင်ခမည်းတော်ကအနိစ္စနဲ့သင်္ခါရအကြီးပဲသူပြောလိမ့်မယ်။မှန်ပါဗျာ
ခန္ဓာကဘယ်လိုပြောမလဲဝိသေကာယခန္ဓာကဒါပဲပြောကြရရှိတယ်ဝေဒနာပေါ်လာတယ်ဆိုဝေဒနာကလည်းဝေဒနာပါလို့သူမပြောတော့ဘူးပထမတော့ဝေဒနာပဲနောက်ကြတော့သူသည်ပြည့်စုံသွားပါပြီနောက်တခါစောထုတ်လာပြန်တော့အွန်တဲ့ဝေဒနာတစ်မျိုးပေါ်လာပြန်တာပဲဒါဖြင့်ဝေဒနာပြက်ဝေဒနာစားထိုးတာကိုမြင်ကြည့်စိတ်ပြက်ပြီးစိတ်စားထိုးတာကိုရုပ်ပြက်ပြီးရုပ်စားထိုးတာမြင်ကြည့်လိုက်တဲ့အခါကျတော့ကာယေသဘာဝံဝိရိဒ္ဓဝါနာကာယေကိုယ်သဘော၌သဘာကာယေသဘာဝံကိုယ်ဤသဘောဝါကိုယ်ရှိကိုယ်၌ရှိတဲ့သဘောတွေဝိရိဒ္ဓဝါနာဩအိဋ္ဌာနဲ့သင်္ခါရသာရှိတယ်လို့သိခြင်းကြောင့်ဒုက္ခသဒုက္ခဤအန္တံအဆုံးဖြစ်တဲ့နိဗ္ဗာန်ကရိတ္တိတစ္ဆိကရိတ္တိမင်းတို့သေသေးချာချာမြင်ပါလိမ့်မကွာသူသဘောသာသိရင်နိဗ္ဗာန်သိတော့မယ်သူသဘောသိရင်နိဗ္ဗာန်သိတော့မယ်အဲ့ဒါသူကတော့ညံကျဲတဲ့ပုဂ္ဂိုလ်မဟုတ်ဘူးပါရင်ခက်ချင်းချင်းဟောလိုက်နော်မှန်ပါဗျာတို့တော့ကျွတ်တော့ကဤထဲမှာညံလေးနေနေထဲမှာသူသဘောသိတော့မုန်းနေမယ်မုန်းတဲ့အခါကျတော့မလို့ခြင်းနဲ့ညာလာလိမ့်မယ်။ဒီကောင်တည်းကလာရတယ်။ဒီလိုလာမှသာလင်ဆုံးသွားမှာမို့လား။မှန်ပါဘူး။ gain ဒါဖြင့်ဒကာဓမ္မတို့ဒီနေ့ဥပဒနာရှုနည်းကိုခန္ဓာငါးပါးကိုဘယ်ဟာရဲ့လို့မဟုတ်ဘူး။စောင်းတာကြည့်နေပြီးပေါ်ရာကိုသာလိုက်လိုက်ပါတော့။မှန်ပါဘူး။ရရင်ရတဲ့နေရာလိုက်ပါဗျာ။ရတဲ့နေရာမှာဩဒါလေးကခုမှပေါ်လာတာပဲ။ဟောပျောက်သွားပြန်ပြီ။ခုမှပေါ်လာသည်ဒကာဓမ္မတို့သင်္ခါရပျောက်သွားတာသည်အခုပေါ်လာပြန်လာသည်အင်းပြောက်သွားပြန်လာသည်ခမောင်ကျင်းနပ်ကျင်းနပ်ပါစောင့်ကျင်ဒါနခုမှတပါလဲအားလုံးဒကာဓမ္မတို့ဘာမှတွေ့စရာမရှိပါဘူးဒီနှစ်ခုပဲတွေ့မှာကျင်းနပ်ပါလားကျင်းနပ်ပါခမောင်ဒါအမှန်စိတ်နော်မှန်ပါပါတကယ်ကိုဒကာဓမ္မတို့ဥပဒနာတွေထဲမှာရှိတတ်ဘူးဆိုတော့ဘုန်းကြီးတို့ဒကာဓမ္မတွေကိုမရှိအောင်လို့ဒကာရဖရာရှင်မှတိုင်တိုင်အေးရမှာပဲထိုင်ထိုင်ထိုင်နေတဲ့နေရာမှာထိုင်ရောက်ရှင်နေနေရာမှာရပ်ပြီးခန္ဓာကိုယ်ဤသဘောကိုသာစောင့်ကြည့်နေ။စောင့်ကြည့်နေလို့ရှင်ပြက်ပြီးလို့လည်းပြောမယ်။အစားထိုးပြန်ပြီလို့ပြောမယ်။ပြက်ပြီးလို့လည်းပြောမယ်။အစားထိုးတယ်လို့ပြောမယ်။ဘုရားကပြောခန္ဓာကိုယ်ဘယ်နဲ့ကြောင့်ဒီခန္ဓာကြီးကခမည်းတော်ပြောမှန်းသိပါလိမ့်မလို့ဆိုတော့စောင့်ကြည့်နေလို့သဘောကျ။စောင့်ကြည့်နေတဲ့အတွက်ဒကာဓမ္မတွေပြောလိုက်တော့ဩဒီကဓမ္မတွေကခန္ဓာကပြောလို့ရှင်ပြန်ဩသူများပြောမဟုတ်ဘူးဟဲ့ဆိုပြီးကလာအနိစ္စနဲ့သင်္ခါရသာရှိတယ်ကွယောက်ျားမိန်းမရှာမတွေ့ဘူးကွဆိုတဲ့ဒိဋ္ဌိကလည်းခန္ဓာကပြောတော့ပြုတ်ထွက်သွားဘုရားခန္ဓာကပြောတော့ဘယ်နဲ့ပြုတ်သွားအားလုံးကဓမ္မတွေခန္ဓာကပြောလိုက်တော့မပြုတ်ပါနဲ့ဆိုလို့မရပါဘူးတဲ့အင်းဘယ်နဲ့များဖြစ်နေပါလိမ့်မလို့လဲဝိကိစ္စလည်းမလာဘူးပြည့်ရင်စားထိုးတာရှိမှာပဲသဘောကျပြည့်ရင်စားထိုးတာပဲရှိနေတော့ဒကာဓမ္မတို့ပြည့်ပြည့်တာကလည်းအနေစားအစားထိုးတာကသင်္ခါရသဘောကျအဲ့ဒီအစားထိုးတာလေးပြည့်သွားပြန်တော့အနေစားပဲရောက်သွားပြန်ရောဆိုတော့ဒကာဓမ္မတို့နောက်အစားထိုးပြန်တာလေးကဘာခေါ်ကြအဲ့ဒီသင်္ခါရလေးကနောက်ပဲလန်းဆုံးပြန်အဲ့ဒီဒီအိဋ္ဌာကိုဒကာဓမ္မတွေကညာနဲ့ရှောက်ကြည့်ပြီးအစထိုးတာကြည့်လိုက်အင်းပြည့်ဆုံးသွားတာအိဋ္ဌာကြည့်လိုက်ထိုးခဲ့တော့ကြည့်တဲ့အခါကျတော့အဲ့ဒီဟာနောက်ဆုံးပိတ်ဒီအိဋ္ဌာဟာအခုဒီတစ်ပတ်ဆုံးသွားပြီနောက်အိဋ္ဌာကိုရှာမတွေ့တော့ဘူးဆိုတော့ဆိုရောက်လိမ့်မယ်အခုအိဋ္ဌာတွေ့တွေ့နေတယ်ပြတ်သွားတာပါခေါ်ကြအောင်နောက်ကြတော့အစထိုးကလည်းမလားဥပဒေကြီးအင်းပြတ်တာကရောလာပါရှိအဲ့ကဲတော့အစားထိုးတာလည်းမလားပြက်တယ်လည်းမလားတော့ဘူးတေတံဥပသမောသူခေါ်ဖြစ်သွားတယ်တေတံထိုးအစားထိုးသောတရားတွေဝါပြက်တယ်သောတရားတွေဥပသမောနှခုမရှိခြင်းသည်သူခေါ်နိဗ္ဗာန်ပဲกว่าဟောခန္ဓာကိုယ်စောင့်ကြည့်တာနဲ့ဘောလားခန္ဓာကိုယ်စောင့်ကြည့်လာတဲ့နဲ့ဘာဘောလားနိဗ္ဗာန်ပါဘုခမောဘောလားဘောပါစောင့်မကြည့်တဲ့ပုဂ္ဂိုလ်မှာဖြင့်ဒီနှစ်ခုကိုမတွေ့တော့ကြောင့်ဒီနှစ်ခုအဆုံးဝင်နည်းနဲ့မှရှာမတွေ့ဘူးဒီနှစ်ခုတွေ့ရင်ဖြင့်ဒီနှစ်ခုအဆုံးတွေ့မှာပဲဒကာဓမ္မတို့နှစ်ခုမှနှစ်ခုရှိတာကိုနှစ်ခုမှမတွေ့တဲ့ပုဂ္ဂိုလ်အစားလည်းမတွေ့ဘူးအဆုံးလည်းမတွေ့ဘူးနှစ်ခုရှိတာကိုနှစ်ခုတွေ့တဲ့ပုဂ္ဂိုလ်ဒီအစားလည်းတွေ့မယ်အဆုံးတော့အဆုံးတွေ့မယ်ဆိုတာသဘောကျဒါဖြင့်အနာဂုရမတကယ်ရှိတာကဖြင့်ဘယ်နှခုသာရှိပါလိမ့်။သင်္ခါရနဲ့အနိစ္စပဲရှိ
ပါပါလိမ့်တယ်ဘာဓမ္မအဲ့ဒီသင်္ခါရနဲ့အနိစ္စကိုဒကာဓမ္မတွေကလိုက်နိုင်တယ်လို့လိုက်ပေးလိုက်တော့အဲသင်္ခါရတွေ့ကြီးတစ်ချက်အနိစ္စတွေ့ကြီးတစ်ချက်ဥက္ကမံတို့လိုက်ပါများတော့လေမှန်ပါဗျာအဲဒီနှစ်ခုကိုပဲဖျားတပည့်တော်ဖြင့်လိုက်ရတာလည်းနည်းနည်းကြာတာနဲ့ဒီနှစ်ခုကိုသင်္ခါရလည်းမတွေ့တော့ဘူးဖျားအနိစ္စလည်းမတွေ့တော့ဘူးဖျားဆိုတော့ဟောခန္ဓာရှိတာကအနိစ္စနဲ့သင်္ခါရရှိတာခန္ဓာမရှိတာ तू တွေ့သွားပြီမှန်ပါဗျာခန္ဓာမရှိတာဘာခေါ်ကြ?နိဗ္ဗာန်နိဗ္ဗာန်။အော်နိဗ္ဗာန်ဆိုတာတရားဓမ္မတို့ကအစဆုံးမလိုက်လို့ခမည်းတော်လမ်းလွဲနေကြတာကိုတကယ်တမ်းဆိုလို့ရှိရင်အနိစ္စနဲ့သင်္ခါရသာရှိတဲ့ဥစ္စာအနိစ္စသင်္ခါရသုံးအောင်လိုက်လိုက်မယ်။အနိစ္စသင်္ခါရကိုမုန်းအနိစ္စသင်္ခါရကိုမလို့ခြင်းဖြင့်အနိစ္စသင်္ခါရချုပ်ရမယ်။မှန်ပါဗျာ။ဒါဖြင့်အနိစ္စနဲ့သင်္ခါရချုပ်သွားတော့နိဗ္ဗာန်ဒီကားလို့ရှင်နိစ္စနိဗ္ဗာန်လို့လဲဆိုပါမှန်ပါပါသင်္ခါရချုပ်သွားသောကြောင့်အတင်္ကတနိဗ္ဗာန်လို့လဲဆိုလိုက်မှန်ပါပါဒီမှာဒီနှလုံးကိုသိချမှတ်ပါမှန်ပါပါအနိစ္စချုပ်သွားရင်နိစ္စနိဗ္ဗာန်ချုပ်သွားသင်္ကတချုပ်သွားရင်အတင်္ကတအဲသင်္ကတမလာရင်အတင်္ကတနိဗ္ဗာန်ဖြစ်သွားတယ်မှန်ပါပါဒါဖြင့်အတင်္ကတနိစ္စနိဗ္ဗာန်ကိုခင်ဗျားတို့ဒီနှလုံးကနေပြီးလိုက်လိုက်လို့ရှင်ဖြင့်တဲ့ရှင်သာရိပုတ္တရာကမတွေ့မရှိပါဘူးကွာသေသေးချာချာရောက်ပါတယ်ရပါတယ်ဆိုတဲ့အကြောင်းကိုရဲဝံစွာနဲ့သူကိုယ်တိုင်တက်လာတဲ့လမ်းဖြစ်လေသောကြောင့်သူကိုယ်တိုင်တပါးသောပုဂ္ဂိုလ်တွေကိုဒီလမ်းသာလိုက်လို့ရှင်ဖြင့်ဒီဆုံးတွေ့ရမယ်ကွာဆိုတာကိုတာဝန်ခံဟောရှာတယ်မှန်ပါဗျာရှင်းမလားရှင်းပါဗျာအမှန်တဘောပါရဏောတရားဓမ္မတို့။ဒါင်ခန္ဓာကိုယ်ထဲမှာရှိတာကဘာရင်ရှိပါလိမ့်။အဲရုပ်ကြည့်လိုက်ပြန်လဲအိဋ္ဌနဲ့သင်္ခါရပဲရှိတယ်။အနန္တကြည့်လိုက်ပြန်လဲ။ဟောအိဋ္ဌနဲ့သင်္ခါရရှိတယ်ဆိုတော့ဒါလေးသိတဲ့ကဥက္ကမောင်ဒိဋ္ဌိပြုတ်ပြီနော်။မှန်ပါဘူး။ဒိဋ္ဌိကိစ္စကရှိသေးရဲ့။မရှိတော့ပါဘူး။ခင်ဗျားရှိရှိသေးရဲ့။ရှိပါဗျာ။မရှိတော့ဘူးတဲ့ဒီဒါခန္ဓာဤသဘောကဒါကိုလို့ဆိုတာသိနေတော့ဘယ်နဲ့ဖြစ်ပါလိမ့်မလို့လို့လာသေးရလားမှန်ပါဘူးခန္ဓာသဘောကဒါပဲမဟုတ်လားမှန်ပါပါခန္ဓာသဘောကအနိစ္စနဲ့သင်္ခါရလှည့်နေတာရှိတာမှန်ပါခန္ဓာသဘောကဘာပါလိမ့်မှန်ပါတယ်ပါပါလေအနိစ္စနဲ့သင်္ခါရပဲလှည့်နေတယ်ဆိုတာဒကာဓမ္မတွေမှတ်ထားကြမှာဒီအနိစ္စနဲ့သင်္ခါရကိုထပ်ပြန်တယ်လဲပြောတာဒီကရုဏာဘူလို့လို့အောက်မကြပါမှန်ပါဝေဒနာပြည့်ရင်ဝေဒနာသာထုပြတ္တအနေစာသာထုရသင်္ခါရသင်ညာပြည့်ရင်ညာသာပြတ္တကအနေစာသာထုရကအနေစာအဲစိတ်ပြည့်ရင်စိတ်သာထုရအဲပြတ္တကအနေစာသာထုရကအနေစာကဲဒကာရမတို့ခန္ဓာကိုယ်ရင်ဒီနှစ်ခုတည်းမှတပါးတော့ဘာမှရှိဘူးတဲ့ပြတ္တရဲ့သာထုရရဲ့ဒါပဲရှိတယ်တပည့်ကြဩဒါပြန်ခန္ဓာကြီးပြိဋ္ဌာသမုပ္ပါကပြက်လိုက်စားထိုးလိုက်ပြက်လိုက်စားထိုးလိုက်ပြက်လိုက်စားထိုးလိုက်မိကုံမဆုံးမဆုံးပေါ့ဗျာအဲ့တော့ဘယ်နဲ့ကြောင့်သူမိကုံမဆုံးမဆုံးခန္ဓာကြီးဖြစ်နေပါလိမ့်မလို့ဆိုတာအိုးတရားဓမ္မတွေကဒီပြက်လိုက်စားထိုးလိုက်ကြီးကိုပဲချိန်ဖန်များစွာဖြစ်ရပါလိမ့်ဤလို့ခင်ဗျားတို့ကဆူတောင်းတာလူချိန်ဖန်များစွာဖြစ်ရပါလိမ့်ဆိုတော့ပြက်လိုက်စားထိုးလိုက်ချိန်ဖန်များစွာဖြစ်ရပါလိမ့်နတ်ချိန်ဖန်များစွာဖြစ်ရပါလိမ့်ရှင်ကရရသာသနာ့ရှင်ဖန်များဆိုဖြစ်အောင်အမလေးတရားဓမ္မတို့အနိစ္စနဲ့သင်္ခါရတလဲတဲ့လဲပြီးဒီကလာဘယ်တော့မှအနိစ္စဤချုပ်ရနိစ္စနိဗ္ဗာန်သင်္ခါရဤချုပ်ရအတင်္ကရနိဗ္ဗာန်ဘယ်တော့မှမရောက်ပါလို့ဤလို့တောင်းထားတာဟုဗျာပေါ်လားပေါ်ပါလားဘယ်တော့မှမရောက်အောင်တောင်းထားတဲ့တရားဓမ္မတွေဤအမှားတော်ပုံအကြီးစားကိုတွေ့ကြပါလားတွေ့ပါတယ်တကယ်အယုတ်ဆိုးပါလားခင်ဗျားတို့ဥပါရင်တိတ်ယုတ်ဆိုးခဲ့တယ်ဗျာမှန်ပါဗျာဒီဟာကြီးဆုံးမကိုသူတို့ကြောက်နေတယ်ဘာဆုံးမကြောက်နေတာအနိစ္စနဲ့သင်္ခါရဆုံးမကြောက်နေအနိစ္စလည်းခဏခဏသေဘောဝင်ရပါလိမ့်ဟုတ်လားသေစရာထဲလည်းခဏခဏဖြစ်ရပါလိမ့်သေလည်းသေရပါလိမ့်သေစရာထဲလည်းဖြစ်ရပါလိမ့်မတောင်းကောင်းမှုဒီစုဂျိမ်းမေဗလားသေလည်းသေရပါလိမ့်သေစရာထဲလည်းခဏခဏဖြစ်ရပါလိမ့်ခဏခဏဖြစ်ပြီးခဏခဏသေရပါလိမ့်တောင်းကောင်းတဲ့ဆူလားမတောင်းကောင်းတဲ့ဆူလားတောင်းကောင်းတယ်ဆူပါဩယူချက်ကတန်လိုက်တဲ့ဖြစ်ချင်းမှာမပြောပါနဲ့တော့မှန်ပါပါဥက္ကမကြီးတဲ့ယူချက်လေမှန်ပါပါမတန်လားဗျာတောင်းပါပါအဲ့ဒါမသိသေးတော့ခွန်ကြီးကဒကာဓမ္မတွေဒီလိုတရားဥတ္တရာမြတ်တွေဖွဲ့ရလန်တရားတွေမနာဘူးတဲ့တွေ့ဘုရားရှိမသွား၍ဒီဟာတွေများအချိန်ချင်းသွားပြီးဒီကလာဖြစ်ပြရကြီးဆိုတဲ့ဥစ္စာဥပါဒ်အလွဲကြီးကြဲကြီးမှန်ပါဗျာ
ကဲကဲတိကြည်မကြည်ကြစဉ်းစားကြည့်ကြည့်ပါဘုရားသူတို့တောင်းတဲ့သူကသေချာစဉ်းစားပါအသေးတဲ့ခဏခဏဖြစ်ပြီးဒီကာလသေဘွယ်လည်းခဏခဏတွေ့ရပါလို့ဤအသေးတဲ့ဖြစ်ပြီးသေဘွယ်ခဏခဏတွေ့ရပါလို့ဤဥပမာအိဗေထားပဲရဒါရရအသေးတဲ့ခဏခဏဖြစ်ပြီးတဲ့ကာလသေဘွယ်ခဏခဏပါဘုရားသေဘွယ်ခဏခဏတွေ့ရပါလို့အမှန်အချိန်မဆိုင်ရင်ဘုခင်ဗျားတို့ကခဏခဏမသာဖြစ်နေတဲ့အိဗေမျိုးပါတယ်မှန်ပါဘူးလားမှန်ပါဘူးဆိုဘူးလားအယုတ်ကဆိုပါဘူးအဲ့ဒါဒီကားလဲဆိုလို့ရှိရင်ဖြင့်ဒကာရမတို့ဝိပန္နတဆိုတဲ့ယူတဲ့ဓာတ်ချက်မိတယ်ကိလေသာယူလိုက်တာဥက္ကမောဒါတွေစုတောင်းချလိုက်မှန်ပါဘူးမတည်ယူလိုက်တာအဝိဇ္ဇာယူလိုက်တာလေဒါတွေစုတောင်းချလိုက်မှန်ပါဘူးသေတယ်ခဏခဏဖြစ်သေဘွယ်ခဏခဏတွေ့ရပါလို့ဤဘလောက်များဆိုးသွားဆိုပါဘူးသေတယ်ကဲခင်ဗျားတို့အခုတော့ဗစက်ထဲထဲလို့ကိုမကောင်းဘူးဟုတ်ဘုရားကြီးတော့တော့ထဲတာကတော့ဆိုးမဆိုးပါဘူးလားအဲ့တော့ဒီဥစ္စာအခုခန္ဓာကိုသုံးသပ်ကြည့်ပါဆိုလို့သုံးသပ်တော့မှန်တယ်ဒီသေးပွဲနဲ့သေးတယ်ဟာခဏခဏဆက်လက်နေတယ်ဆိုတော့ဘောလားမဘောလားဘူးလားကဲဥပကျင့်တ်ဗလားကဲဒါဖြင့်ဒကာဓမ္မတဲ့နိဗ္ဗာန်ရောက်ခြင်းလို့ရှိရင်ဖြင့်နိဗ္ဗာန်ဆိုတာကသေတယ်လည်းမရှိဘူး။သေခြင်းသေတယ်သေတာလည်းမရှိတော့ဘူး။မှန်ပါပါ။တပည့်ကြ။ဒါဖြင့်သေတယ်လည်းမရှိဘူးနော်။သေတယ်မရှိတဲ့တဲ့သေတဲ့ကိစ္စကောမရှိပါဘူး။ဒါဖြင့်သေတယ်လည်းမရှိသေတဲ့ကိစ္စလည်းမရှိတာဘာခေါ်ကြ။နိဗ္ဗာန်ပါဘူး။ဟောနိဗ္ဗာန်ဆိုတာဒါကိုဥက္ကမောင်ရေနိဗ္ဗာန်ကျင့်납ပါလား။ကျင့်납ပါဘူး။သေတယ်လည်းမရှိသေတာလည်းမရှိဘူး။အဲသေတဲ့ကိစ္စလည်းသာသိတယ်တဘောကြသေတယ်လည်းမရှိသေတဲ့ကိစ္စလည်းဇတ်သိမ်းတာဘာခေါ်ကြလဲမှန်ပါဗျာ gain ဥပါရဏကပါဠိနဲ့သာမှတ်လိုက်တော့တေတံထုအစားထိုးသောတရားအနိစ္စတရားတို့ဤဘူပါဒမောမရှိခြင်းမရှိသောနိဗ္ဗာန်သည်သူခေါ်ချမ်းသာဤ kait ပလိုက်ဥက္ကမော kait ပလိုက် kait ပါသေတယ်ရောသေတဲ့ကိစ္စရောချုပ်ဆုံးတာဘာခေါ်ကြလဲမှန်ပါဗျာ gain ဒါဖြင့်နိဗ္ဗာန်လည်းရှင်းသွားတော့ဒကာဓမ္မတို့ခန္ဓာကိုယ်ကိုဆောင်ကြည့်လိုက်တော့မှသေတယ်ရဲ့သေတဲ့ကိစ္စရဲ့သွားတော့တွေ့မှန်ပါပါတွေ့တဲ့အခါကျတော့မှညာငတ်ထက်လာပြီဒါကြီးဖြင့်မကြည့်ကျင်တော့ပါဘူးဆိုပြီးနိဗ္ဗာန်ညာထိုးတက်လာထိုးတက်ပြီးကြလားဒီဟာကြီးနဲ့ဖြင့်နေလည်းမနေခြင်းဘူးလို့လည်းမလို့ကျင်တော့ဘူးဆိုတော့မညာတခါတဲ့မခင်ရှစ်ပါးအပြည့်စုံတက်လာလို့ရှင်ဖြာဆိုဒီသေတယ်ရဲ့သေတဲ့ကိစ္စရုပ်သိမ်းသွားအဲ့ဒီမှာယောဂီပုဂ္ဂိုလ်ကကျွတ်ဖတ်လွတ်ဖတ်ခန္ဓာလည်းမရှိတော့သေးရခန္ဓာလည်းမရှိဘူးသေတာလည်းမမြင်ရတော့ဘူးဖအခုမှပဲအဲအသေးလွတ်သေတယ်လွတ်နေပဲနေရပြီတော့တယ်ဆိုပြီးဒီမှာတခါတဲ့ပြစ္ဆေကနာဝိသီတွေကြပြီဥပါဒံသိဝန်တာပြလိုက်မှန်ပါဗျာရှင်းမလားရှင်းပါဗျာကောင်းပြီဒါဖြင့်အားလုံးကြာဓမ္မတို့ယနေ့နိုင်ဝဲကျော်သွားပြီနိုင်ဝဲကျော်သွားတာသဘောပါကြမှန်ပါဗျာလုတ်ကောလုတ်တတ်ကြမှန်ပါဗျာအိမ်ကြရင်ဘယ်လိုလုတ်ကြမလဲရှေကူးမယ်အဲနေရကြိုက်တယ်နေရကြိုက်တယ်ခန္ဓာသာစောင့်ကြည့်စောင့်ကြည့်တော့စောင့်ကြည့်တော့ဖြတ်ဆိုပေါ်လာတဲ့ကသေတယ်ပဲဟာအဲဒါလေးပြောက်သွားတဲ့ခါသေတဲ့ကိစ္စဂျုံသွားဖတ်ဒါသာပဲကြည့်လိုက်တဲ့ဝိသတ်တော့ဖြစ်ပြီးပြတ်သွားတာပဲသဘောကျအဲ့ဒါလေးတွေ့တော့ဩငါပဲအချိန်မြန်နိဗ္ဗာန်ရောက်မှာပါလိမ့်မလို့ဆိုဩဒါသာစိုက်ကြည့်နေနိဗ္ဗာန်ရောက်ဖို့ရကခင်ဗျားတို့ဓမ္မကခင်ဗျားတို့ကိုနိဗ္ဗာန်ကအာယုံဖြစ်နေသူကဆွဲပြီးဒီကလာခင်ဗျားတို့ခေါ်ပါလိမ့်မယ်ခင်ဗျားတို့ကဒါကြည့်မှုလို့သာလုပ်နေပါအဲဒါတည်းဘယ်လိုလုပ်နေရလဲကြည့်မှုတော့လုပ်နေပါအင်းသေတယ်ပေါ်လာတယ်နဲ့သေတဲ့ကိစ္စကြုံလာလာကြည့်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 နေမှတန်းနဲ့ညံသည်ဥကထက်လာလိမ့်မလို့မထက်ပဲဦးလားထက်လာလို့ရှင်ထက်ကြောင်းပဲလို့သိရမလို့ဆိုဟောသေတယ်လည်းမဖြစ်ချင်ပါဘူးသေတဲ့ကိစ္စလည်းမကြုံချင်ပါဘူးဒါကြည့်ကြည့်နေရတာကိုလွန်လာပါပြီဆိုတော့မောင်ညာနေမလာပဲဘူးလားမှန်ပါဗျာအဲလာလို့ရှိရင်လည်းဆရာသမားကတရားဓမ္မတို့ဆက်လက်တရှိမုံပေမဲ့ခမရတို့ဟာကိလေသာကြံသေးတယ်တကယ်မုံတာမဟုတ်သေးဘူးသာမုံသမီးမုံလောက်နေတော့နေရာမချသေးဘူးသာမုံသမီးမုံဆိုတာကနေနေငိုက်ပေါ်သွားတော့ဆွန်ညာတယ်ဘေးကနေလှည့်ပြီးလက်ဆောင်ထိုးသေးတယ်မှန်ပါဘုရားမထိုးရဘူးလားမှန်ပါဘူးအင်းဒီလိုပြုံးနေပြစ်ထားလို့ပဲတော်ပါမလို့လူရသေးရှင်ရသေးရှောင်းတာရှေ့တင်တာနင်ချတယ်ကိုရလက်စိတ်ထိုးပေးတဲ့အမုံမျိုးကြတော့လဲဥပါရင်နေရာကြပါကြပါဘူးအဲ့ဒီအမုံမျိုးဖြစ်နေသေးလို့ရှင်းလဲကျွတ်လွတ်တဲ့သဘောခန္ဓာကြီးကခြုံငင်းရုပ်သိမ်းသွားမယ်မဟုတ်သေးဘူးဆိုတော့ဥပဒေရှာမှတ်ပါကြပါဘူးရှင်းမလားရှင်းပါတကယ်ကိုမင်းနဲ့တော့ဖြင့်သေကန်းရှင်ကမှဖြင့်
မင်းရတဲ့နေ့ကစပြီးဒီကလာတို့မှာဖြင့်ဘဲခကလာမှသေတယ်ဖြစ်ကလည်းမလွတ်ခဲ့ဘူးသေတဲ့ကိစ္စကလည်းမလာမပြတ်ခဲ့ဘူးသေတယ်ဖြစ်ကလည်းမလွတ်ခဲ့ဘူးသေတဲ့ကိစ္စကလည်းမပြတ်ခဲ့ဘူးကမပြတ်သေးရဲ့မပြတ်ပါဘူးအဲ့ဓာရီသေချာရှိတော့မှတော်ပြီတော်ပြီမင်းမရှိတာသာကြိုက်ပါတော့တယ်လို့ဆိုရဲညံစစ်လာတော့မှဥပရဉ္ယတေသံဥပသမောဒုက္ခဖြစ်မှာမှန်ပါဗျာတေသံတို့ဖြစ်တတ်တဲ့တရားဝါစားထိုးရတဲ့တရားချုပ်ဆုံးရတဲ့တရားတွေအနိစ္စတရားတွေဥပသမောမှနှခုသလုံးချုပ်တဲ့နိဗ္ဗာန်ဒီနိဗ္ဗာန်ဆိုဒီနှခုသလုံးမရှိတာမှန်ပါဗျာသူခေါ်အချမ်းသာဆုံးပဲกว่าလို့ဘုရားကဟောလိုက်ဒီနှခုချုပ်မှဒီနှခုချုပ်တာကိုနိဗ္ဗာန်အဲ့ဒီနိဗ္ဗာန်ဒဂရမရအချမ်းသာဆုံးအစ်စ်လို့မှတ်လိုက်မှန်ပါဘူးနှခုချုပ်တာပါခွန်မှန်ပါဘူးနှခုချုပ်တာနိဗ္ဗာန်ပြောပါဦးနှခုချုပ်တာကနိဗ္ဗာန်အဲ့ဒီနိဗ္ဗာန်မှသူခေါ်ဆိုတာကချမ်းသာတယ်နှခုချုပ်တာသည်နိဗ္ဗာန်အဲ့ဒီနိဗ္ဗာန်ဟာဘာဖြစ်တယ်ချမ်းသာဘူးအဲချမ်းသာကိုနိဗ္ဗာန်လို့သွားမိနှခုနှခုချုပ်တာကမှနိဗ္ဗာန်ရှင်းမလားအဲဟိုကတော့ခြေတတ်ကြဒါဖြင့်ဒကာရမတို့ဝိပဿနာဥပဒနာဆိုတာဘာသာဘယ်လိုများလုပ်ကြမှာဆိုတာဖြင့်ယနေ့တော့ဖြင့်ရှင်းသွားရှင်းပါပါဘုရားခန္ဓာ၅ပါးကိုတောင့်ကြည့်ပါဘုရားတောင့်ကြည့်လိုက်တဲ့အခါကျလို့ရှင်းဖြင့်ခန္ဓာကဘယ်လိုများပြောလို့ရှိပါလိမ့်ပြတ်တာပြတ်တာအစားထိုးတာ तू ကပြလိမ့်မှန်ပါပါဘုရားဒကာရမတို့ तू ကဘယ်လိုပြမလဲပြတ်တာပြတ်တာနဲ့အစားထိုးတာကြီးပြမယ်ဒီဖြင့်ဘာမှမပြဘူးယောက်ျားဖြစ်နေလည်းမပြဘူးမိန်းမဖြစ်နေလည်းမပြဘူးချမ်းသာနေလည်းမပြဘူးဆင်းရဲနေလည်းမပြဘူးဘာလို့ကြီးပြမလဲလို့ဆိုတော့သူပြပုံရှင်းရာကာရကိုပြတ်တာရဲ့စားထိုးတာရဲ့ဒါပဲပြပါလိမ့်မယ်ရှင်းမလားအဲ့ဒါလေးကိုတရားတော်ပြပြမေးစားထိုးပြမေးပြပြမေးစားထိုးပြမေးဒီလိုသာကြည့်နေဒီလိုကြည့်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 နေရင်မတတ်နဲ့ပဲဒီပြတ်တာနဲ့စားထိုးတာလည်းအဲပြတ်တာကလည်းမိမိသေးတာအစားထိုးတာလည်းမိမိပဲသေဘလို့အစားထိုးပြန်တာသဘောကျအဲ့တော့ဓဃာရမတို့အမတန်ဆိုးရတဲ့ဖြစ်စဉ်ကြီးဆိုတာဖြင့်ဥက္ကမောအပေါ်ကြီးပေါ်ပါပြီပေါ်ပါပြီဖြစ်စဉ်ကဘယ်နဲ့နေလဲဆိုးပါတယ်ဆိုးတယ်နော်ခင်ဗျားတို့စဉ်းစားကြည့်ကြပါဓဃာတိတ္တကုမြတ်ရှင်တို့ဓာရီဒီညာကိုသာမရဘူးဆိုလို့ရှိရင်ငါဖြစ်ရဖမှန်သေးရပါလိမ့်ရှိဖြစ်ရဖမှန်သေးရပါလိမ့်ဆိုဖြစ်လည်းဖြစ်ရပါလိမ့်သေရသေးရပါလိမ့်ပါတယ်ဗျာမှန်ပါပါမပါဘူးလားမှန်ပါပါတောင်းကောင်းမတောင်းကောင်းတောင်းကောင်းလူဖြစ်ရဖမှန်သေးရပါလိမ့်တောင်းကောင်းရလားတောင်းကောင်းအဲလူဖြစ်ရပါလိမ့်ဆိုတော့စားထိုးတာတောင်းရင်တော့သေဘောကတော့ပါတော့မှာမှန်ပါပါမပါဘူးလားမှန်ပါပါအဲ့တော့အစားထိုးတာမတောင်းမှသေဘောလွတ်မယ်မှန်ပါပါဘုက္ကမပါတယ်လို့အစားထိုးတာမတောင်းမှသေဘောလွတ်ပါဗျာရှင်းမလားအဲ့တော့ဒကာရမတွေကဒီတရားအထုတ်တာကဒီတရားဘာလူလူဘာတန်တာဘာမှမဖြစ်ချင်ကြပါနဲ့ဆိုတော့ဘုန်းကြီးကကန့်ွက်ဘာမှမဖြစ်ချင်ပါနဲ့ဖြစ်ချင်လို့ရှိရင်သိချင်သိချင်သိရပါလေဦးမေဖြစ်ချင်အဲဖြစ်ချင်သိရပါလေဦးမေဆိုတာကတော့ဖြင့်အထူးတလဲပဲစဉ်းစားထားပါဩဒါကြောင့်ဘုရားသခင်ကိုရမကြီးကအကျင့်ပုဂ္ဂိုလ်ဒီတန်ရုပ်ပါဠိတော်မှာဥက္ကမဖတ်ဆံဖြစ်ခြင်းအကျင့်ပုဂ္ဂိုလ်သည်ဖြစ်မှုကိုလိုရှိထိုပုဂ္ဂိုလ်သည်ယောဂဆူတောင်းတာပဲအသေးဆူတောင်းတာပဲဟောဖြစ်မှုဆူတောင်းတဲ့ပုဂ္ဂိုလ်ကယောဂဆူတောင်းတာလည်းအသေးဆူတောင်းတာလည်းဖြစ်မှုဆူတောင်းတဲ့ပုဂ္ဂိုလ်ကယောဂဆူတောင်းတယ်ဆိုရဲဒီကန္နာကိုကြီးကလည်းဒီကိုယ်လုံးကယောဂတည်းကြီးကူဗျာကြောက်ပေါက်တော့ဘယ်နေရာများကြံသေးတယ်ဖြားတဲ့နေရာဖြားတဲ့ခါကျတော့ခြေဖြားတယ်ဖြားတယ်လို့ဆိုတော့ဒီကိုယ်လုံးများဖြားကြတာအဲ့ဒါကြောင့်ဖြစ်ခြင်းတဲ့ပုဂ္ဂိုလ်ကယောဂဆူတောင်းတာရဲ့အသေးဆူတောင်းတာရဲ့ဒါပဲကွာလို့ဘုရားကတန်ဥပါလိတော်သေချာဟောပါတယ်။ဒါကြောင့်အဖြစ်ရှိလို့ရှိရင်ဖြင့်ဒကာရမတို့အသေးကလည်းရှိရမှာဖြစ်နေတော့ဒကာရမတို့ဒီဥစ္စာနင်းနေမှနှုတ်ဖျားတဲ့မှာတဏှာကခိုင်းတဲ့အတွက်မလုလိုက်ပါနဲ့လို့ကန့်ကွက်လိုက်တယ်။ဒါတဏှာခိုင်းတာနော်။ဘာဖြစ်နေဟာနင်းလှူထားတာနဲတာမဟုတ်ဘူး။အဲ့ဒါနင်းနေကားလို့ရှိရင်ဖြင့်နိဗ္ဗာန်မြင်ပြီနင်ပါဖြစ်မှာမသိဘူးအဲ့တော့နင်ဒီဆင်းရဲနေမှာဆိုရင်လည်းဆိုပြီးတဏှာကဆင်းရဲနေမှာဆိုရင်လည်းဆိုပြီးမှဆင်းရဲခိုင်းတယ်ဆိုပါဘုရားဆိုရင်လည်းတော့ဗါတဲ့ဆင်းရဲနေမှာဆိုရင်တော့ပြီးတော့ဗါအလောက်ခိုင်းတယ်ဆင်းရဲခိုင်းဘူးဒီကရမတွေကပါမှမပါပဲဘူးဆင်းရဲမှာဆိုရင်လည်းလဲဆိုပြီးဆင်းရဲတယ်လည်းတွန်းချလိုက်ပြီဒီလိုမလဲလို့ရှင်လည်းတဏှာကပြောမှာဘယ်တွန်းရလိမ့်မလို့မပြောပဲပြောပါ
ရိပ်မိမလားကိုင်းဒကာရမတွေခမရတို့ကောက်ကျစ်တဲ့အထင်တဏှာလောက်ကောက်ကျစ်တာမရှိဘူးလိန်လီတတ်တဲ့အထင်မှာတဏှာလောက်လိန်လီတတ်တာရှိမရှိဘူးအမှန်တန်ကြောက်เสียကောင်းတယ်ခမရတို့ရှင်မဝင်လာတော့ငါတော့ဘူးတဏှာလောဘလေးကဝင်လာတဲ့အခါကျလို့ရှင်ကျုပ်လာပြရစီဆိုတော့ငါတော့ခမရတို့အနုညုတခါတည်းခေါင်းရှုပ်ဝင်လာတော်တော်ကြာကြာရင်ဒီပုဂ္ဂိုလ်တွန်းလိုက်ရပါဒီပုဂ္ဂိုလ်ခင်းတယ်လို့ခြေလေပြစ်တာတဘောကြတဏှာလာခြင်းခါတော့ငါတော့ခေါင်းရှုပ်ပြီးဝင်လာသူဝင်လို့လေသူလက်တွန်းရောက်ပါရောကိညာပုဂ္ဂိုလ်ကိုဒကာရမတို့တခါလေးပဲဒုံညာဆိုင်အောင်သန္တရာထဲမှာအသေးပွဲတွေနှွှဲထိုင်းတော့တာပဲဘာလို့ကြောက်เสียကောင်းတော့ကောင်းပါဘူးပေါ်ကလားဒါကဒကာရမတို့ဒါလည်းသံယုတ်ပါဠိတော့ပဲဆရာမရှိတပည့်မရှိအောင်ကျင့်ရမယ်ဆိုတာဒါပဲသူကဗရမတော့လာတော့ကတပည့်ဖြစ်နေလာတာတော့ကြဆရာလုပ်ပြီးစီမံသွားတာပဲတပည့်ကြလာတော့ကတော့တပည့်ဖြစ်နေလာခဲ့တယ်အတွင်းနေပြကြီးပဲကျွတ်ဝင်းနေနေပြကြီးလို့သူကငကောကိန်းနေတာမဟုတ်ပဲကောဗျာအဲအကြောင်းတည်းချင်းမှဖြတ်ခနဲ့ပေါ်လာတာအဲ့တော့ငကောကတော့လာပြကြီးပေါ့ဗျာနောက်ရောက်တင်တဲ့ပြင်နေတယ်အဆိုးကြီးစီမံလာတယ်ရောက်တင်တဲ့ပြင်နေတယ်အဲ့ဒါခင်ဗျားတို့ကလည်းအဲဒါလေးမှမရှိရင်မခက်ဘူးလားဆိုတာမျိုးကလည်းတော်တော်သုံးမြင်ရတယ်နော်ဒီကိစ္စမှာဒီလိုပါလေးနဲ့ဒီလိုလေးပြောလိုက်လို့ဒီလိုလေးရောင်းလိုက်ပြီလို့ဒီလိုလေးဝယ်လိုက်ပြီလို့ဒီလိုလေးစားနေရတာပေါ့အမလေးစားတဲ့ဒုက္ခကို तू ပေးတယ်လို့မသိဘူးတပည့်ကြစားတဲ့ဒုက္ခ तू ပေးတယ်လို့သိရလားဒီထဲမှာ तू ခိုင်းနေလို့ဥစဉ်စူးကြီးတိုးလာတာလည်းမသိအောင်ဖုံးပလိုက်တေကဏိဖြစ်တာလည်းမသိအောင်ဖုံးပလိုက်။ဒါကြောင့်နဲ့ကျေစုခံစားရတယ်။ဒါကြောင့်နဲ့ကျေစုခံစားရတယ်။ဒီဖြန့်အိုချင်းစိုးသူချင်းစိုးကကနေပြီ။သူကကျေစုခံစားရတယ်ပြောတော့ရှိသေး။ရိမ့်ပြီလား။ဘလောက်အယုတ်ဆိုးအကြီးတန်ပေးကြတာခင်ဗျားတို့ကိုနိုင်ချက်ကောင်းတယ်ဆိုတာဖြင့်ဥပါဒင်ရိမ့်ပြီလောက်ပါ။ရိမ့်ပြီပါဗျာ။ရှင်းမလား။ကောင်းပြီဒါဖြင့်ဥပါဒနာရှုတတ်ကြပါလား။ရှင်းပါဗျာ။ဟောဥပါဒနာရှုဆိုတာဒကာရမတို့ခန္ဓာကိုယ်စောင့်ကြည့်တယ်လို့ပါလား။မှန်ပါဗျာ။စောင့်ကြည့်ပါတွေ့မယ်ထင်ကြ။အစားထိုးတာရဲ့ပြက်တာရဲ့တွေ့ယောက်ျားမိန်းမများအဲတွေ့ကုန်မတွေ့ဘူးအစားထိုးတာနဲ့ပြက်တာပဲအင်းဒါဖြင့်ကအစားထိုးတဲ့တရားကလည်းဘယ်နှကြောင့်အစားထိုးတာတုံးလို့မေးလို့ရှိရင်ဖြင့်ပြက်ဖွယ်ရာအစားထိုးဒကာရမတွေကိုပြောင်းရွှေ့တဲ့စင်းတာပြောင်းရွှေ့လေးရှိတိုးတိုးလာတာဟာအပြက်ခံရင်လို့ပဲဥက္ကမောင်ပါရမယ်အပြက်ခံရင်လို့ပဲဗျာပြောင်းရုပ်ကနောက်ကနေတွန်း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 ပြီးဒီကလဆက်ကတွန်းသည်ဖြစ်စေလူကထိုးသွင်းသည်ဖြစ်စေဥပါရံဒါဘာဖြစ်ရှင်လို့ပါလိမ့်နော်တတုံးကြီးဝင်ကြီးဆက်ကနေတွန်းလိုက်တော့တတုံးကြီးရဲ့ရှေ့တိုးတဲ့လာတာလွှားပြခံရင်လို့သဘောကျအဲလွှားပြခံရင်လို့ဆိုတော့ဒကာရမတို့အမတမကြောက်စရာမကောင်းဘူးအဲ30ဘုမာတဲ့ဒီတိုင်းရှိတယ်လို့သာဆုံးဖြတ်ချက်ချပါတော့အစားထိုးတာဒီကားလဲဆိုလို့ရှိရင်ကံစိတ်ဥဟာရတို့ပေါ့ဗျာအာယုံဓာရတို့ပေါ့ဗျာအင်းဖြတ်ချိုက်တာကတော့ဗျာအနိစ္စညာအနိစ္စသဘောကတခါတယ်အနိစ္စဓာတ်ဆက်ကြီးကဥက္ကမောင်ရေကုန်ဖြတ်ချိုက်မှန်ပါဗျာတပည့်ကြအဲ့ဒါအနိစ္စဓာတ်ဆက်အောင်မှာပဲဖရာတောင်ဝိညာဉ်ပြောက်သွားရှာတယ်မှန်ပါဖရာတောင်ဝိညာဉ်မပြောက်ပါဘူးလားပြောက်ပါဗျာအဲ့ဒါကြောင့်30ဘုံကြီးကဘုံကြီးခဏခဏဟောတယ်တကယ်ဓမ္မတွေကြားဘူးလိမ့်မယ်နော်30ဘုံကြီးကလွှားဆက်ယုံကြီးနဲ့တူတယ်လို့ပြောလိုက်တကယ်ဓမ္မတွေခန္ဓာကိုယ်အသက်3ကြီးနဲ့တူတယ်လို့ပြောလိုက်ဘုံကြီးဆက်ကြီးကခမရတော့ကိုဥဒယဆိုတဲ့ဘုံကြီးဆက်ကြီးကထိုးပေးတာနဲ့တူတယ်ဝရဆိုတဲ့လွှားဆက်ကြီးကဖြတ်တယ်နဲ့တူတယ်30ဘုံကြီးကလွှားယုံကြီးနဲ့တူတယ်နော်အဲစားထိုးတာဒီကားလို့ဆိုလို့ရှိရင်ခမရတို့ဤလူကောင်ကိုဥဒယကစားထိုးပေးလိုက်လူခန္ဓာကြီးကိုဝရဆိုတဲ့လောသားကြီးကဖြတ်ချလိုက်။ဒါရင်30ဘုံဘယ်လွှားရုံကြိုက်တုံးမွေး။ဘာမှမဆက်ဆံဘူး။ဘာဖြစ်လို့တော့ဆိုဝင်ကြီးဆက်ကဒီလွှားရှိရထိုးပင်း။ကျွတ်တို့ခန္ဓာကိုယ်ကသေတုံးဖြစ်နေ။အင်းကျွတ်တို့ခန္ဓာကိုယ်အစိမ့်စိမ့်မှာမှာဖြစ်တယ်မခံရဘူးလား။အဲ့ဒါကျွတ်တို့လိုခန္ဓာကိုယ်မဆိုပါနဲ့။တကယ်အတုမရှိကိုယ်တော်ကြီးခန္ဓာကိုယ်တောင်မှဒီဖြစ်ဖြစ်မှာလမ်းဆုံးသွားရှာ။ဒီလော30ဘုံလူပြေသွားရုံကြီးထဲမှာကိုရမကြီးအပိုင်းပိုင်းပြပြီးဓာတ်တော်မူတော်တွေဖြစ်ရမဖြစ်ရဘူးလားခိုင်းတာဖြင့်ဒကာရမတို့30ဘုံထဲမှာဖြင့်ဘယ်ဆက်ယုံမှခင်ဗျားတို့ဖြစ်ချင်တဲ့သစ်တုံးရဲ့လို့စုမတောင်းပါနဲ့မှန်ပါဗျာသဘောကျ30ဘုံဘယ်ဆက်ယုံဘယ်သစ်တုံးဖြစ်ချင်တော့လူသစ်တုံးဖြစ်ချင်သလားဖြစ်ချင်ပါဘူး။နတ်သစ်တုံးဖြစ်ချင်သလားဖြစ်ချင်ပါဘူး။နောက်ဘုရားတပည့်တွေဘုရားဒီဘုရားညံထိုင်နေနောက်ဘုရားရမ်းပြပါလေလို့လှုပ်ချင်သေးလားဖြစ်ချင်ပါဘူး။သစ်တုံးပဲအတူတူပဲ
အပြတ်ပဲခံရမယ်ဆိုတာသဘောကျဒါဖြင့်ဒကာရမတို့သုံးတဲ့ဘုံဘယ်ဘုံမှာတစ်တုံးဖြစ်ရလို့ရှင်ဒီလွတ်စေအောင်မှာဖြင့်အသက်မပြောက်ဘူးလို့ဘုခမောင်မအောင်မင်းနဲ့တခါရရီသောဝင်ကြီးတဲ့ကထိုးပေးတာပေါ့ဗျာအဲအနိစ္စရီသောလွှတ်သားကြီးကဘုရုချံသေးတော့ဗျာဘုံမဲ့ကံမဲ့ရောဘုံရှိကံရှိရောအကုန်ထိုးချိုက်ဘုရုများလွတ်သေးတယ်အဲ့ဒါကြောင့်ဒီနှစ်ခုငိမ့်မှနိဗ္ဗာန်ဆိုတာဖြင့်ခင်ဗျားတို့ကောင်းကောင်းသဘောကျဖို့ကောင်းသဘောကျဒီနှစ်ခုဆိုတာဘာပါလိမ့်ဗျာအစာထိုးတာနဲ့အနိစ္စနဲ့နှစ်ခုငိမ့်သွားမှာကိုင်းမေ့ပါအမှန်ဆိုရင်လေဆရာဘုန်းကြီးကအနိစ္စဆုံးမဗာနိဗ္ဗာန်လေအစာထိုးသင်္ခါရဆုံးမအသင်္ခါရနိဗ္ဗာန်အစာထိုးတာကသင်္ခါရကိုအစာမထိုးလို့ရှိရင်ဘယ်နဲ့ဆိုကြပါဒါဖြင့်အသင်္ခါရနိဗ္ဗာန်ဆိုတာကအစာမထိုးတာကိုဆိုတယ်ရှင်းမလားအဲအနိစ္စဆုံးတာကိုတော့ဘာခေါ်ကြကဲဒါဖြင့်ကတိတကုမြရှိတော့ဩဒီနှစ်ခုမရှိမှနိဗ္ဗာန်ကိုဆိုတာယနေ့ကောင်းရှင်းမရှင်းသေးဘူးလားဥက္ကမောင်နိဗ္ဗာန်ဆိုတာဘာပါလိမ့်မလို့ဆိုတော့ဩသင်္ကအသင်္ကတဟာနိဗ္ဗာန်ဖျားနိစ္စာအင်းသင်္ကတနဲ့အနိစ္စနဲ့တွဲရဲ့အသင်္ကတနဲ့နိစ္စနိဗ္ဗာန်နဲ့ကအဲ့ဒီလိုတွဲရမှာတရားဓမ္မတွေရဲ့နိဗ္ဗာန်ကောင်းကောင်းရှင်းတတ်ပါလားဩသေးစရာထဲလည်းမရှိလို့သေးစားသိနေတာနိဗ္ဗာန်ပါလားဖေ။သေစရာထဲမဖြစ်ဘူး။အသေးလဲမရှိတော့အဲ့ဒါပါခေါ်ကြ။နိဗ္ဗာန်။ဩနိဗ္ဗာန်ဆိုတာတရားဓမ္မတွေကြိုးစားကြနော်ခင်ဗျားတို့။အခုခင်ဗျားတို့ကြိုးစားတာသေတယ်ကြိုးစားထားလို့သိကြရတာ။မှန်ပါဗျာ။ဒီခမောဘယ်လိုဆုံးရချာ။သေတယ်ကြိုးစားထားလို့သိကြရပါဗျာ။သေတယ်ကြိုးစားထားလို့သိကြရတယ်ဆိုတဲ့ဥစ္စာကိုကောင်းကောင်းရိပ်မိတော့မှခင်ဗျားတို့ကတလိမ့်ဆံမိုက်မိုက်ထားတယ်။မှန်ပါဗျာ။ပရိစ္ဆာမိုက်မိုက်ထားတယ်ဆိုတော့ဒကာရမတွေကတို့ဘုန်းကြီးကသိပ်ပြောတာပဲလို့ဘယ်လိုမောင်းမင်းလဲခင်ဗျားတို့ကဘယ်လိုဖြစ်တုံးဆိုတော့ဒီသားသမီးတွေကိုကကို့အမေဖေးရှိတော့ဒီမေဖေးနဲ့ဘုရားရှင်မခွဲရပါလို့ဤဆိုတဲ့ကွာဒီသေးသေးကြီးတောင်းမင်းလားမှန်ပါဗျာဘယ်နဲ့ဆိုကြဒီသေးသေးကြီးတောင်းပါဒီဆိုမျိုးတွေနဲ့ဘယ်တော့မှမခွဲရပါလို့ဤဆိုရင်ကောဒီသေးသေးကြီးတောင်းပါဒီစိန်မြယရနာတွေနဲ့ဘယ်တော့မှဆိုချမ်းသာနေပြရစီဆိုရင်ကောအဲ့တော့ခင်ဗျားတို့ကတလိ္ဆန်စုတောင်းတယ်ခွေးရခွေးဘွားသေးချင်းရှိလေရှင်ဖြင့်ဒီခွေးမေတွေသူ့မွေးတဲ့သားသမီးတွေငဲ့ပြီးခွေးပဲပြန်ဖြစ်ရပါလေစုတောင်းတာဒီပြန်ဘာများတောင်းသေးတော့တောင်းပါဘူးကျွေးရတော့ဘာစုတောင်းမှထင်ကျွေးရတယ်လူတော့မခင်ဘူးဗျသူ့သားသမီးတွေကြတော့ဒါပြန်ခင်းတဲ့အလုံးကစုတောင်းနေဖြစ်စေမတောင်းနေဖြစ်စေဥက္ကမဘာပြန်ဖြစ်ရမယ်ထင်ခွေးရခွေးပြန်ဖြစ်ကျွေးကကျွေးပြန်ဖြစ်ဆိုတော့ဒကာရမတို့ခင်ဗျားတို့လည်းလူကလူပြန်ဖြစ်ဆိုတော့ဘယ်မှာသာလဲဒကာရမတို့ဒီကဒုက္ခရှိရင်လည်းဒုက္ခပဲတည်ဖို့နေကြတယ်အိဗယ်မရောက်ဘူးလားရောက်ပါပါရှင်းမလားရှင်းပါဒါပြန်ဘုန်းကြီးတို့ဒကာရမတွေဒီနေ့အယုတ်ဆုံးတော်တော်ပြောက်ပါရောက်ပါပါရှင်းပြီနော်ရှင်းပါဥပဒနာလည်းရှိတာပြီရှိပါပါတင်ရတယ်အတင်တော့ရှိပါပါကိုယ်ပြီနော်ကောင်းပြီဒါဖြင့်ဒကာရမတို့ဝိပဒနာအားထုတ်တယ်ဆိုတဲ့ဥစ္စာဟာဒီထက်ကခန္ဓာ၅ပါးရှိနာပါရဲကတပည့်တော်ဖြင့်နာပါပဲတပားပဲအထုတ်ကျင်ပါလေဆိုလဲဘုန်းကြီးများမကန့်ဘူးဘုရားကလည်းမကန့်ဘူးဥက္ကမောင်ဘုရားလည်းမကန့်ဘူးဘာဖြစ်လို့ဘုရားကမကန့်ခွဲသရုံဆိုတော့ဥပါဒဏ်စဉ်းစားကြနာပါရဲကစိတ်တဏှုပဒနာဆိုတော့ကန့်ခွဲသေးရဲ့လားကန့်ပါဘူးဟောတစ်လုံးနဲ့လုံးကွာလို့မပြောဘူးလားနာပါရဲကဝေဒနာဥပဒနာလို့ထုတ်လိုက်ပြန်တော့ဟောတစ်လုံးနဲ့အဲရှင်သာရိပုတ္တရာကတစ်လုံးပဲကိုလည်းကြည့်ရပါတယ်ဆိုတာသဘောကျနောက်ကာနုပါဒနာဆိုတော့ရုပ်တစ်ခုနဲ့ကြည့်နေကောင်းပြီလားဓမ္မနုပါဒနာကကျန်တဲ့နှစ်ခုကြည့်လိုက်ရင်ကောဘယ်နှုံးတရားဓမ္မတွေ၅ပါးသလုံးစုံမှပဲလားတစ်ခုစိတ်ဥစ္စာစိတ်ကြည့်လိုက်ရင်ပြီလားအဲဒါကြောင့်သူဖြင့်ဥပါဒနာရှုနေတာကြာလဲကြာလာပြီဘာမှလည်းခင်းပေါက်သေးဘူးဆိုတော့တစ်ခုတည်းမစူးစိုက်လို့လို့မှတ်လိုက်ဘယ်လိုမှတ်ကြမလဲတစ်ခုတည်းမစူးစိုက်လို့လန်းလွဲနေတယ်လို့ဒီကမောင်သေချာမှတ်စမ်းပါပါဘုရားရှင်းမလားတိုင်းဒါဖြင့်ရှိကြတဲ့ကဒကာဓမ္မတွေရှိခဲ့နော်ကိန်းသူကောပမတုတ်ကိန်းသူကောပမတုတ်ဆိုတာကပြောရလိမ့်မယ်တဲ့ဒီနေ့ဒကာဓမ္မတို့ရန်တာကြီးက၄ပါးရှိ
ရဟန္တာဘယ်နှပါးရှိ၄ပါးပါဒါသူ့ဝတ္ထုမှာလာတာနော်ရဟန္တာကြီး၄ပါးဥက္ကမောင်ရဟန္တာဘယ်နှပါးလဲ၄ပါးပါ၄ပါးရှိတော့ဒီရဟန္တာတွေဖြစ်ပါတယ်ဆိုတော့နိဗ္ဗာန်မြင်ပြီးသားပုဂ္ဂိုလ်ကြီးပဲဆိုတာဖြင့်ညင်းဖို့လိုသေးလားလိုပါဘူးဩော်ဒါဖြင့်နိဗ္ဗာန်မြင်ပြီးသားညာဖြင့်ရောက်ပြီးသားပုဂ္ဂိုလ်တွေပဲဆိုတာတရားဓမ္မတွေမှတ်ပါနော်ဒို့တော့တဲ့သူတို့အမြင်မတူဘူးအမြင်မတူနိဗ္ဗာန်မှာတော့အမြင်တူရဲ့ဥပဒနာရှုလုံးကမတူဘူးဥက္ကမောင်မှန်ပါဗျာနိဗ္ဗာန်အမြင်ကြတော့ဥပဒနာပါဗျာဥပဒနာရှုလုံးကအမြင်ကြတော့မတူပါဘူးဗျာမတူဘူးနော်ဒါဖြင့်ဒီနာကဘုရားရှင်ရဟန္တာဘာကဒကာဓမ္မတွေသူ့ဝတ္ထုလာတဲ့အချိန်ဘုရားရှင်ရန်ကဒါဒီကိုရောကြီးတွေနိဗ္ဗာန်မြင်တယ်ဆိုတော့သူကသတင်းရထားပထမရဟန္တာကြီးသွားမေးတင်းနာမှာရဟန္တာကိုဘုရားရှင်ရန်ကသွားမေးအရှင်ဘုရားနိဗ္ဗာန်မြင်ပုံလေးပြောဆက်ပါဗျာအရှင်ဘုရားဘယ်လိုအစဉ်နဲ့မြင်လာတယ်ဘယ်လိုဥပဒနာရှုပြီးဘယ်လိုနိဗ္ဗာန်မြင်လာတယ်ဆရဲဥစ္စာပြောဆက်ပါဥက္ကမောင်ဟုတ်ပါဘူးဥဒ္ဓဇင်ရန်ကမေးတယ်နော်မှန်ပါဗျာဘယ်လိုကမေးပါလဲဥဒ္ဓဇင်ရန်ကမေးတယ်အရှင်ဘုရားနဲ့အရှင်ဘုရားနိဗ္ဗာန်မြင်တယ်လို့အားလုံးကလည်းပြောချက်ပါတယ်အဲ့တော့အရှင်ဘုရားမြင်တဲ့နိဗ္ဗာန်ကိုတပည့်တော်ရှင်ပြန်ဒီနာယူပြီးဒီကလာဒီလန်းကလိုက်ချင်ပါတယ်ဥပဒနာဘယ်လိုဥပဒနာရှိပြီဘယ်လိုဥပဒနာအဆုံးဘယ်လိုနိဗ္ဗာန်မြင်လဲဆိုတာတပည့်တော်ပြောစမ်းပါဆိုတော့ဒီရဏကြီးကဒကာဓမ္မတို့မေးတော့လည်းပြောရှာတာပေါ့နော်ဘယ်လိုပြောလိုက်တုံးဆိုကွာတဲ့ငါတော့သန္တာအာရဏနာသမှုရင်းစအဋ္ဌင်မင်းစအာရဏ6ပါးကိုငါရှုပြီးနိဗ္ဗာန်ရောက်သွားနိဗ္ဗာန်မြင်တာပါပဲကွာမှန်ပါဗျာအာရဏ6ပါးအာရဏ6ပါးတဲ့တရားဓမ္မတွေဒါတော့ဘယ်မှာထားအောင်နော်အာရဏ6ပါးကိုဖြစ်ပြရှုပြီးတကလားဥပါရံပါတယ်နော်အဲသူဆိုတော့အာရဏ6ပါးဆိုတော့အာရဏ7ပါးရှိနေတယ်သူက6ပါးရှုပြီးတော့နိဗ္ဗာန်ရောက်ပါတယ်ဆိုတော့ဟောသူတို့ရောက်တာသိကြတယ်နော်သို့တော့အာရဏ7ပါးစုံပါရဲ့မစုံစုံစုံရောက်တယ်လို့မှာဘယ်လိုမှတ်ကြမဆုံးဆုံးဆုံးရောက်တယ်လို့မှတ်ပါဒီရဟန္တာကြီးကပဲတောင်းခံပေါ့တင့်နာမှာရဟန္တာကြီးကတောင်းခံပြီသိကြကြအဲသန္တာအာရဏသမှုရင်းစအဋ္ဌင်မင်းစတဲ့ဣတ္တဝရခောအောက်သောနိဗ္ဗာန်တဒနာဟောဒီဒီလိုနဲ့ငါနိဗ္ဗာန်မြင်တာပါပဲကွာဒါတွေဖြစ်ဖြစ်ရှုဖြစ်ဖြစ်မုံဖြစ်ဖြစ်ဆုံးနိုင်တဲ့နိဗ္ဗာန်ရောက်ခဲ့တယ်အာရဏ6ပါးရှုဩဒီရဟန္တာမြင်မှုကလည်းတော်ရထူပါလားအာရဏ7ပါးရှိတဲ့နေကအာရဏ6ပါးတည်းကိုရှုပြီးတက်တာနဲ့နိဗ္ဗာန်မြင်တယ်ဆိုတော့ဘုဒ္ဓရှင်ဆိုတော့ဥက္ကမောင်မကျေနပ်ဘူးပေါ့ဗျာသူနားလေဒါတော့အာရဏဘယ်နှပါးနားလဲ7ပါးနားလေဒါတော့7ပါးလည်းသူရှုတာမဟုတ်ဘဲနဲ့6ပါးတည်းဒီ6ပါးမြင်ပြီးဒီကလာဒီကနေရှုပွားပြီးတက်သွားတာနဲ့နိဗ္ဗာန်ရောက်တယ်ဆိုတော့သူစိတ်ထဲကတော့သူကြဘူးနားဝါနဲ့ဆိုတော့သူငယ်မှတ်ကဖြုတ်လို့မရပဲဟုတ်ပါတယ်ဘာဖြုတ်လို့မရအဲခင်ဗျားတို့ငယ်မှတ်ကနှိမ့်ဆက်နေမှကြောက်ရသေးတယ်ဒီဒီနေ့ကစငယ်မှတ်တွေဖြုတ်ခုဆရာဘုန်းကြီးပြောတာနဲ့ဘုရားဟောတာသာယုံပြီတော့ငယ်မှတ်တွေအကုန်ဖြုတ်အခုဒီဘုဒ္ဓရှင်ရဟန်းကကျေနပ်သလားတဲ့ပထမရဟန္တာကြီးဖြေတာကိုမကျေနပ်ပါဘူးတဲ့မကျေနပ်တော့ဩသူဇာရဏ7ပါးရှိတယ်နဲ့က6ပါးနဲ့6ပါးရှုပြီးဒီကလာမြင်တော့အဲ့ဒီ6ပါးဆုံးသွားပြီနိဗ္ဗာန်ရောက်ခဲ့တယ်ဆိုတော့ဩဒီလိုနဲ့လဲသူစိတ်ထဲမှာတော့ကုသိုလ်ရှင်ရန်ကဥက္ကမောမကျေနပ်ဘူးဗျဟုတ်ပါဘူးမကျေနပ်တာနဲ့ရှင်ဘုရားလို့နိဗ္ဗာန်မြင်တဲ့ပုဂ္ဂိုလ်များရှိသေးလားဗျာဟာရှိတယ်ကွာဆိုပြီးဒုတိယရန်တာစီညွှန်ကြလိုက်ဒုတိယရန်တာစီကုသိုလ်ရှင်ရန်ရောက်လာဟုတ်ပါဘူးရှင်ဘုရားနိဗ္ဗာန်မြင်တဲ့အလုပ်ကလေးอ่ะဗျာဘယ်ကနေဥပဒနာစတဲ့ပြီးဒီကလာဘယ်လိုနိဗ္ဗာန်မြင်အောင်ကျိုးကြပါမယ်တပည့်တော်လည်းအမှန်အမြင်မြင်ပါလေဗျာနိဗ္ဗာန်ရောက်လေရောက်ချင်ပါလေရာလေရောက်ချင်ပါလေငါရှင်ငါကတော့ကခန္ဓာ၅ပါးဖြစ်ပျက်ရှုပြီးကာလနိဗ္ဗာန်ရောက်သွားတယ်ယောဟုကရော6ဒီကရော9နဲ့ခက်ပါလေရတယ်ဖြင့်သဘောကျလားပထမကရောဘယ်လောက်လဲဒုတိယကရောက9နဲ့6ဆိုတော့သူကဥက္ကမောင်ရကုသဇင်ရှာရှည်တာတော့သိလောက်ပြီနာနဲ့6กว่าช้าနေတာเนี่ยပဲသူစိတ်တယ်မကျင်းတာဘူးမှန်ပါပါဘုရားမကျင်းတတ်တာเนี่ยအဲဟိုဘုက္ခုကလည်း6ပါးနေတယ်ဒီဘုက္ခုကလည်းခန္ဓာ5ပါးရှိပြီးဒီကာလဖြစ်ဖြစ်မြင်ဖြစ်ပဲမဟုတ်
ဖြစ်ဖြစ်ဆုံးနိဗ္ဗာန်မြင်တယ်အင်းဒီလိုဆိုလို့ရှိရင်တော့မကျင်တော့သေးဘူးနိရှာဟုံးမှပဲဆိုပြီးကြလားစုံစမ်းရေးတော့ပြန်လာရှင်ဘုရားတို့နိဗ္ဗာန်မြင်တဲ့ပုဂ္ဂိုလ်များဖယ်ရှိသေးတော့ဆိုတော့အဲဒုတိယပုဂ္ဂိုလ်ကဥပါရင်တတိယပုဂ္ဂိုလ်စီညွန်ကြားလိုက်နော်ညွန်ကြားလိုက်တဲ့အခါကျတော့တတိယပုဂ္ဂိုလ်စီရောက်အရှင်မြတ်နိဗ္ဗာန်မြင်တဲ့ဥစ္စာဗျာတပည့်တယ်လို့လဲတပည့်သမီးမှတ်ပြီးတဲ့ကလားနိဗ္ဗာန်မြင်တဲ့ဥစ္စာဘယ်ကနေစပြီးအထုတ်လို့ရှင်နိဗ္ဗာန်ရောက်ပါသလဲဦးငှရှင်လွယ်လေးရဲ့ပထဝီဘောတေဇောဝါရောဓာလေးပါရှိတယ်အဲ့ဒီဓာလေးပါဖြစ်ပြည့်ရှုလိုက်လို့ရှင်ဖြင့်ဒါနိဗ္ဗာန်ရောက်သွားတာပဲโยดิโกรอตาซูบาล่ะธรรมะดิโกรอตาซูไม่ซูล่ะซูล่ะบาเพียงโซดเลยสระซินซาจีนี่เพียงนี่ตูก็ผิดแปลกกูน้าเลยเลยไม่รู้ครับครับโกรอนี่ก็ปรมปุคคว่าเลยอานา6บาผิดแปลกเนียนลูกผิดแปลกป่าละมุล่ะปรมปุคคว่าขันธ์5บาผิดแปลกตูก็ผิดแปลกไม่ได้กูง้าเลยไล่นี่ล่ะดุติยะตติยะปุคคว่าล่ะเพียงแล้วแหละဇလေးပါဖြစ်ပြမြင်ပြီးသူနိဗ္ဗာန်ရောက်ခဲ့ပါတယ်နိဗ္ဗာန်မြင်ပါတယ်လို့မပြောလားပြောပါဘူး။အော်ဒီပုဂ္ဂိုလ်ကလေးရာယူတယ်ဖြစ်ပြသူကဂရုကိုမဆိုင်ဘူး။ဥက္ကမောပုရိသေဆိုတဲ့သဘောမျိုးကသူကညံမရောက်တော့အမှန်ခဲနေတယ်ဆိုတဲ့အဓိပ္ပာယ်ကိုရှင်းမလား။ရှင်းပါဘူး။ဒါဖြင့်နဲ့သူစိတ်ထဲမကျေနပ်ဘူး။ပထမပုဂ္ဂိုလ်က6ဒုတိယပုဂ္ဂိုလ်ငါတတိယပုဂ္ဂိုလ်က4ဆိုတော့ပါပြီသူစိတ်ထဲမရှင်းမလင်းဖြစ်ပြီးဒီကလာနေတော့တယ်ဆိုတာဒကာဓမ္မတွေမှတ်ထားတာ။မှန်ပါဗျာ။ကနသူဥက္ကမမကျင်နာဘူးနော်နားပါဗျာမကျင်နာတော့အရှင်ဘုရားလို့အထုတ်လို့နိဗ္ဗာန်သွားတဲ့ပုဂ္ဂိုလ်မြင်တဲ့ပုဂ္ဂိုလ်များရှိပါရဲ့လားဟာငါရှင်ရှိသေးတယ်ဟိုဘက်မှာဒါနဲ့ဗျာတပည့်တော်အဲ့ဒီသွားမေးပြရှင်အေးသွားမေးကြည့်ဆိုတော့သရုပ်ထပုဂ္ဂိုလ်ရှိသွားပေးဒါယန္တာကြီးပဲနော်ဒကာဓမ္မယန္တာလေးရောက်ဂုရုသရုပ်ထပုဂ္ဂိုလ်ရှိရောက်လာအရှင်ဘုရားနိဗ္ဗာန်မြင်တော့ဗေလန်းရှင်ကနေတက်ရတယ်ဆိုတော့ပြောစမ်းပါအောင်ဗျာရန်ပင်စီသမှုတရားဓမ္မသဗ္ဗန္တဏိယောရဓမ္မတိဖြစ်တဲ့တရားပြည့်တယ်ဆိုတော့အစားထိုးတာရယ်ပြည့်တယ်ဒါပဲရှိတယ်အဲ့ဒါနှစ်ခုကြည့်လို့ရှင်အဲ့ဒါဆုံးနိဗ္ဗာန်ရောက်တာပါဘူး။ तू ကနှစ်တင်ဟောတယ်ဒီကူတော့။ तू ကဖြစ်နှစ်တင်ဟောတယ်။ဥက္ကမမခဲ့ဘူးလား။မင်းကသရုပ်တော်ပုဂ္ဂိုလ်ဘာဟောတော့ဖြစ်ပြနှစ်ခုပဲ तू ဟောတယ်ရန်ပင်စီသမှုတရားဓမ္မသဗ္ဗန္တဏိယောရဓမ္မတိဆိုတော့သင်္ခါရနဲ့အနိစ္စတင်ဟော။ဘာဟောပါလဲ။နေအားလုံးကဓမ္မတွေနားလည်မှုမှာတော့ဖြစ်ပြတဲ့သူကဖြစ်ပြဘယ်ဟာဖြစ်ပြသူဖြစ်ပြရှိလိုက်တာနဲ့ကိစ္စပြီးလာတယ်။ဒီလိုပဲဟောလိုက်။ဩဒါဖြင့်ဘုရားရှင်ရင်ကတော့ဖြင့်ဥပါရင်ကျင့်တတ်ပါရဲ့လားသူ။ဘာဖြစ်လို့မကျင့်တတ်လဲဆိုရင်နိဗ္ဗာန်ဆိုတဲ့ဥစ္စာမျိုးဟာဘယ်ပုဂ္ဂိုလ်နိဗ္ဗာန်ရောက်ရောက်ဒီဥစ္စာရှုလုံးကလည်းသဘောတူဖြစ်ရမယ်။သူကဖြတ်မြတ်ကြီးချိန်ထားတာ။ဥက္ကမဘယ်လိုချိန်တာဆံမြကြီးသဘောတူမလွဲရဘူးသဘောတူတာကိုလည်းသူကမေးမိဘူးပရမယန္တရရဖြစ်လိုက်တဲ့ကအာရဏ6ပါးဖြစ်ပြည့်ရှုတာနဲ့နိဗ္ဗာန်ရောက်တယ်ဖြစ်ပြည့်ပရဏထားတာသူကသဘောကြစရုပ်ဒုတိယယန္တကတော့ဗါတဲ့ခန္ဓာဖြစ်ပြည့်ရှုတာနဲ့နိဗ္ဗာန်ရောက်ခဲ့ပါတယ်မြင်ခဲ့ပါတယ်ကွာစရုပ်ဒုတိယယန္တကတတိယပါဘုရားအဲတတိယယန္တကဓာလေးပါဖြစ်ပြည့်ရှုပြီးဒီကလာဖြစ်ပြည့်ပဲသူကလာတာနောက်စရုပ်ဒုတိယယန္တကတော့ဒကာရမတို့ဖြစ်ပြည့်တပါအဲဖြစ်ပြည့်တပါရှုတာနဲ့ငါနိဗ္ဗာန်မြင်တာပဲလို့သိချာမဟုတ်ဘူးလားအဲ့တော့ဒကာရမတို့စုပုံပြီးပြောလိုက်တဲ့ခါတော့ဖြစ်ပြည့်မှလမ်းဆုံးဒါပြန်ဒကာရမတို့ကိုယနေ့ဒီပုဂ္ဂိုလ်ဆုံးအောင်မဟောနိုင်တော့ဘူးဒကာရမတွေယနေ့အစိုးကြီးကတင်လိုက်တဲ့အဓိပ္ပာယ်ရှင်းနပ်ပလားအစားထိုးတာရဲ့သဘောကြခန္ဓာကိုယ်လေးကြည့်လိုက်ပါသာလည်းရှိတယ်တို့ယန္တာလေးပါယန္တာဖြစ်တယ်လည်းဘာကြည့်ပြီးဖြစ်ကြတာလဲအစားထိုးတာရဲ့အိဋ္ဌရောက်တယ်ဥက္ကမဒါပဲကြည့်ပြီးရပါဒါဖြင့်ဒီဓမ္မတွေကခန္ဓာကိုယ်ဆောင်ကြည့်ပြီးဒီကလာအစားထိုးတာရဲ့ပြက်တယ်ကြည့်နေလို့ရှိရင်ဖြင့်ဖြစ်ပြက်ဆုံးမှာပဲမှန်ပါပါจิตตသင်္ခါရပြက်တာဒါနဲ့ဘုရားကအနိစ္စဝတ္တသင်္ခါရပဲရှိတယ်လို့ဟောတယ်ဥပ္ပါဒနဲ့ဝေယပဲရှိတယ်လို့ထပ်ပြီးရှင်းလိုက်ပြန်ဥပ္ပိစိတ်ဝါနေဥဇန်တိတဲ့စားထိုးပြီးပြက်သွားတာပဲလို့ဥက္ကမမလာဘူးလားမှန်ပါဗျာတေသံသူခွင့်နဲ့ကစားထိုးတာပြက်တာတို့ဤဘူပသမောမရှိသောနိဗ္ဗာန်ဒီသူခေါ်ချမ်းသာဤဒီနှစ်ခုရော
သုံးအောင်လိုက်ရမယ်လို့မဟုတ်ဘူးလားဟုတ်ပါဘူးဗျာသဘောကျရှင်းပြီနော်ကဲနောက်ပြန်မှဆက်ကြသူသာသာသာ